ဟောင်းဝေကတုံးပါရောမင်္ဂလာပါခင်ဗျာကျွန်တော်တို့ NBA BDS ကလည်း၄နှစ်ပြည့်ဖိုင်နယ်ပွဲယူလို့ရရှိလာပါဗျာစလုပ်ပြည့်ပြီဆိုရင်ကျွန်တော်တို့ကိုစော်ထွန်းရန်ကုန်ဝင်းခိုင်ရန်ကုန်အကြီးတဲ့နှစ်ယောက်လက်ရွေးစင်ဟောင်းနှစ်ယောက်ရပြိုင်ဆိုင်မှုတော့ Special 7ခုနှစ်ပွဲညံပြိုင်ဆိုင်ဆိုင်ကျွန်တော်တို့ကြည့်ရမယ်ဗျာကြည့်ရှုနေတဲ့ view က၄ယောက်ကြောင့်မင်္ဂလာပါခင်ဗျာဒီကျွန်တော်တို့နိုင်ကလပ်ထဲမှာဆိုလည်းကြည့်ရှုနေတဲ့ပရိသတ်ပါဆောက်ပါမယ်နော်အရန်ကိုများပါတယ်ဗျာဒီပွဲတော့တကယ်ကိုညံပြိုင်ဆိုင်ဆိုင်နဲ့ကြည့်ရမယ် final ပါဗျာဟဲ့ဆော7 house three ဝင်းခိုင် break ကဲ first break ကိုဝင်းခိုင်စဖြတ်မယ်ဗျာအမွေရတော့စတင်ပါပြီခင်ဗျာနော်ဗျာကိုဝင်းခိုင်ပထမဆုံး6မှတ်ကိုစတင်ပြီးယူသွားပြီဗျဒီဘောကြံနေထားရဆိုရင်တော့အနီးနှလုံးတော့ထောင်နေတယ်ဒီဝင်းခိုင်အနည်းဆုံးအမှတ်20ကျော်တော့သူထိုးသွားနိုင်တဲ့အနေထားတခုမှတော့ရှိရဗျာတီတီငင်ငယ်ပဲဗျာဝင်းခိုင်ကတော့တကယ်ခြံသွားတာလေတကယ်ကောင်းပါလေဒီဘောလုံးနောက်တစ်လုံးကူးဖို့အတွက်ခြံသွားတဲ့အနေထားမှတော့အရင်ဟို perfect ဖြစ်လုံးပါလေဗျာကောင်းတယ်ဗျာဝင်းခံချမ်းသွားဒီလုံးတော်တော်ကောင်းတယ်ဗျာကျွန်တော်ပြောသလိုပဲအနီလေးလုံးလောက်ထောင်နေတဲ့ချိန်မှာသူဒီလေးလုံးလုံးကိုသူဘယ်လိုရအောင်စားမလဲဒါသူတို့အကြီးတန်းလက်တန်းတွေမှာအရန်ကြီးလို့ကောင်းတယ်ဗျာဒီဘောကွက်တွေကတော့
ဒီကွင်းထဲမှာလည်းကိုဝင်းကူရဲ့ပြည်သက်ကတစ်ဖက်အများကြီးပဲကိုဝင်းခန့်ရဲ့ပြည်သက်ကလည်းတစ်ဖက်အများကြီးပဲမြန်မြန်ဆိုင်ဆိုင်တဲ့ဟိုဗျာကျွန်တော်တို့မန္တလေးမှာရှိတဲ့ဝါသနာရှင်တွေဆိုရင်ဒီကလပ်ကိုလာရောက်ကြည့်ရှုဖို့ဖိတ်ခေါ်ပါဗျာဗျာတကယ်ကိုမြန်ဆိုင်တဲ့ပွဲကြီးပါဗျာကောင်းတယ်ဗျာဝင်းခန့်အခုထိုးသွားတယ်ဆိုတော့တတော်ကိုတည့်ရတယ်ဗျာနော်ဗျာဝင်းခိုင်အခုဆိုရင်တော့အမတ်20ထိုးထားယူရအမတ်20ထိုးထားတဲ့နေမှာဒီအနီတစ်လုံးနဲ့သူအနက်ကိုခြံပြီးတော့အုံဘလို့ခွဲစော်မလဲပေါ့နော်သူ break ထိုးသွားမလားဆိုကျွန်တော်ကြည့်ရမယ်ဗျာဘွန်တီဝမ်းနည်းသွားတယ်ဗျာဒီလုံးထိုးတဲ့ချိန်မှာဟမ်မောအောင်နည်းနည်းရောက်မှသာနေအပြာနဲ့သူခွဲနိုင်မယ်ဗျာအခုကနည်းနည်းတန်းတန်းလေးတော့ဖြစ်တယ်ဗျာလက်စားလေးတလိမ့်လောက်လိုသွားတယ်ဗျာသူ့အနေနဲ့တော့အပြာကိုအဝင်မဲထိုးပြီးကျန်တဲ့ဘောလုံးကိုပြန်ဆစ်ရမယ်နေထားတခုတော့ပြန်ရောက်သွားပြီဗျ you are 900 จอมิงลาပါခင်ဗျာကျွန်တော်တို့ nice snooker club မှာလှုပ်တဲ့ပွဲထဲမှာတော့ဒီပွဲတော့ပြိတ္တများတယ်ပွဲကျွန်တော်မမြင်ဘူးဗျဟောထဲမှာဆိုလဲလာကြည့်ရပြိတ္တတွေကအရှံပဲဒီ viewer ဆိုလဲအခု900จอသွားอยู่ဗျဒီကစားလေးကိုတဖြည်းဖြည်းနဲ့လူတွေစိတ်ဝင်စားတာကျွန်တော်အရင်ဟိုဝမ်းသာမိရဲ့ဗျကျွန်တော်တို့ရည်ရွယ်ချက်ကလည်းဒီကစားလေးကိုကျွန်တော်တို့တိုးတက်အောင်လို့ဒီကစားလေးကိုကျွန်တော်တို့လူစိတ်ဝင်စားဖို့ကျွန်တော်တို့အများကြီးကြိုးစားနေပါတယ်ဗျဝင်းခိုင်26မဲ့ကွမ်းကူအမတ်တော့မရသေးဘူးဗျ26မဲ့ကွာဟနေရတော့ဘွဲတဘွဲအဖြေတော့မဖြစ်သေးဘူးဗျဘာလို့ကာလာတွေကလည်းအနက်ကလည်းထောင်နေတယ်စပေါ်မှာအပန်းကလည်းထောင်နေတယ်ကာလာ6လုံးလုံးဆုံးလို့ရတဲ့နေသားတခုမှတော့ဒီဘောကွက်ကဘာမှမစိုးဖြစ်သွားနိုင်တယ်ဗျဟုတ်ကဲ့မြို့ထက်အောင်အင်းသားကြီးမင်္ဂလာပါကောင်းတယ်ဗျာကိုဝင်းခိုင်ဘောလုံးချတာလားဟန်ဘောလည်းအောက်ပေါင်းအကက်အဲကိုဝင်းခုနေနဲ့ဒီဘောကွက်ကိုဘယ်လိုဖြီးပြသွားမလဲကျွန်တော်ကြည့်ရမယ်ဗျာနည်းနည်းတော့အနေရများဗျာဒီဘောကွက်ကိုဟန်ဘောချဖို့ကြာနည်းနည်းလေးခက်နေတယ်ဗျာဟုတ်တယ်ဗျာကိုဝင်းခုအခက်ဆုံးလုံးချရတဲ့အတွက်တော့အခွင့်အရေးတစ်ချိန်တော့ထပ်ပေးလိုက်ပြီဗျာအခွင့်အရေးတစ်ချိန်မှာဝင်းခိုင်ဘယ်လိုအကောင်းဆုံးအသုံးချသွားမလဲကျွန်တော်ကြည့်ရမယ်ဗျာခါကျွင်းလုံးဘယ်လိုထိုးမလဲပေါ့နော်ဒီခါကျွင်းဝင်လိုက်ရင်တော့ဝင်းခိုင်တကယ်ကိုအကောင်းဆုံးဘောက်ကွက်ကိုရရှိမှာဗျဝင်းခိုင်ခါကျွင်းထိုးကလွဲသွားတဲ့ချိန်မှာတော့ကိုဝမ်းကူအနေနဲ့အခွင့်အရေးတစ်ချိန်စတင်ရရှိပါပြီဒီအခွင့်အရေးကိုဝမ်းကူဘယ်လိုအသုံးချသွားမလဲကြည့်ရမယ်ဗျဒီကစားသမားနှစ်ယောက်လက်ညီတဲ့ပုံမှာတော့အခွင့်အရေးပေးတဲ့လူကတော့ဒီပွဲကိုတကယ်အနေမန့်ကိုရောက်သွားမယ်ဗျ။အဲ့နှစ်ယောက်လုံးဒီကြံတဲ့ခွင့်ကြီးကိုအကုန်အသုံးချနိုင်တဲ့ကစားသမားနှစ်ယောက်တွေ့နေတယ်ဗျ။ရှင်းထားတဲ့အစ်စ်မင်္ဂလာပါအစ်စ်ရေ။ဟုတ်တယ်ဗျ။ကျွန်တော်တို့အပြင်ကကြီးတဲ့လူတွေကယဉ်ခုံနေတယ်ဗျ။တကယ်ဒီပွဲသူယဉ်ခုံနေကစားသမားတွေဆိုဘယ်လောက်ယဉ်ခုံလဲဆိုကျွန်တော်ခံစားမိရဗျာကျွန်တော်လည်းကစားသမားတယောက်ဖြစ်တဲ့အတွက်ဒီလိုပွဲမျိုးကတကယ်ပရက်ရှာအပြည့်နဲ့ထိုးရတဲ့ပွဲဗျာဟုတ်
ောင်းတယ်ဗျာဝင်းခိုင်ဒီလည်းမလုံးချတော့တော်တော်လေးကိုတည့်ရတယ်ဗျာနော်ဒီကသားသမားကိုတစ်ဖက်ကသားသမားလုံးဝအခွင့်အရေးမပေးဘူးဗျာမလုံးချတော့တော်တော်တည့်ရတယ်ဗျာဝမ်းကူနေနဲ့ဒီလုံးကိုစစ်ဖို့တော့မှသူတော်တော်လေးကိုအရန်ကိုခက်ခဲတဲ့နေရာမှာရောက်သွားတယ်ဗျာတော်တည့်ရတယ်ဗျာတကယ်ဘောလုံးချတာတော်တော်လေးကိုကောင်းတယ်ဗျာတကယ်အနေရဈားတဲ့ကနေသူချသွားတယ်ဗျာစီနီယာကစားသမားဆိုတော့ဘာလဲဆိုတော့တကယ်ပြတယ်ဗျာဒီနေရာလုံးကလေတကယ်စီနီယာကစားသမားနှစ်ယောက်ပီတာပါတယ်ကျွန်တော်တို့ဂျူနီယာတွေလည်းပညာတွေအများကြီးရပါတယ်သူတို့ထူတာကြည့်ပြီးတော့အစီရေဘာလို့မလိုက်လာလဲကိုနေသူတောင်ရောက်နေတယ်ဗျာကျွန်တော်တို့ဒီအာရှချန်ပီယံကိုနေသေးဦးရောဆိုရင်လည်းဒီပြိုင်ပွဲမှာလာသူတင်ငယ်ချင်းနှစ်ယောက်ဖြစ်တဲ့ကိုဝင်းခိုင်ရောကိုအန်ကိုလာရောက်အားပေးတာကိုမြင်တွေ့ရတယ်ဗျအခုပြိုင်ပွဲမှာဆိုရင်ကျွန်တော်တို့ကစားသမားစုံစုံလင်လင်းကိုတွေ့ရတဲ့အတွက်အရန်ကိုကြည်နူးစရာကောင်းတယ်ဗျโอเคမနေ့ကကြီးခဲ့ရတဲ့ကိုအန်ကူရဲ့အကောင်းဆုံးလောင်းပေါ်ဒီတလုံးမှာစတင်ပြီးတော့ကျွန်တော်ကြည့်ရမယ်ဗျအနေရကြားတဲ့နေဒီလောင်းဘောသူဘလို့ထိုးပြသွားမှာဆိုတော့ကျွန်တော်ကြည့်ရမယ်ဗျာထိုးမှာပါကွမ်ကူဒီလောင်းဘောတွေကသူ့ရဲ့ favorite shot တွေပဲဗျာမထိုးဗျာနော်သူဒီပွဲကိုတော့သူနည်းနည်းလေးတော့ထိမ့်ချုပ်ထားသေးရဗျာမနေ့အထက်ဆိုင်တော့ဒီနေ့ထိမ့်ချုပ်ထားသေးရဗျာသူမပိုင်မလုံဘူးပိုင်မှလုံမယ်ဆိုတော့စိတ်နဲ့တော့သူပြန်ထိမ့်ထားတယ်ဗျာဟန်ဘောဗျူဟာ600ကျော်မင်္ဂလာပါခင်ဗျာကျွန်တော်တို့ဒီစနူကာပြိုင်ပွဲတက်တန်းလျှောက်မှာဒီလိုဗျူဟာ600ကျော်ဆိုတာတကယ်ကျွန်တော်တို့ကြုံတွေ့ရခဲ့တယ်ဗျာကြီးစုနေတဲ့ပြည်သက်တယောက်ချင်းစီတန်းကိုကျွန်တော်လီဗီယာနဲ့အားလုံးကျေးဇူးတင်ပါတယ်ခင်ဗျာvery good ဗျာဝင်းခိုင်တော်တော်လေးကိုကောင်းပါတယ်ဗျာထိုးသွားတဲ့အလုံးတိုင်းတိတ်ရက်မှုတော်တော်လေးကိုရှိပါတယ်ဗျာKind one.ဒီအဆူညံတန်တွေရလားအလောက်မဆူခင်ဗျာကျွန်တော်တို့ဒီဘေးပပက်လက်မှာမိုက်တွေအများကြီးထားတဲ့အတွက်ဒီကျွန်တော်တို့ဒီ light ထဲမှာနည်းနည်းဆူရလို့ထင်ရတယ်ဗျာဒီမှာကစားသမားတွေတွေတော့ငြိမ်ပါတယ်ဗျာအခုနည်းနည်းလေးကြည့်ရတာလေကျွန်တော်တို့ဒီ live ကြည့်နေတဲ့လူတွေဒါနည်းနည်းဆူညံတယ်ထင်ရတယ်ဒီကျွန်တော်တို့ hall ထဲမှာတော့လုံးဝဆူညံမှုနည်းပါတယ်ဗျာဘောလုံးတစ်လုံးဝင်မှသာလေလက်ခုပ်တန်တွေနဲ့တို့အားပေးတန်တွေကိုကြားရတယ်ဗျာဝဲကူအကောင်းဆုံးအလီကိုတက်တက်ရက်ထိုးပြီးအမဲကိုခြံသွားတယ်ကောင်းတယ်ဗျကိုအကူအခွင့်ရေးစတင်ရရှိပြီပေါ့နော်ဒီအနက်တစုံစတင်ပြီးတော့သူထိုးသွားပြီပေါ့နော်ဒီအနေထားမှာဆိုရင်ဖြင့်တော်တော်လေးကိုကောင်းနေတဲ့ဘောကျင်ကိုအကူပိုင်ဆိုင်နေပြီဗျကိုအကူဘယ်နှမှတ်ထိုးပြသွားလဲကျွန်တော်ကြည့်မယ်ဗျ9ကိုအကူပန်းကိုပဲခြံထားတယ်ဒီပန်းဝင်တော့သူဘောကအကောင်းဆုံးအနေထားတစ်ခုရောက်သွားပြီဗျဘာတော့အနီးသုံးလုံးမှလည်းရှင်းသွားမယ်ဗျဒီပန်းဝင်သွားရင်ကောင်းတယ်ဗျာကိုအကူတော်တော်ကောင်းတယ်ဗျာကျွန်တော်ပြောခဲ့တဲ့အတိုင်းပဲတကယ်ကိုနှစ်ရံလုံးရဖြောပြေမှုရတာကိုခံစားရမယ်ပွဲဗျာဒီပွဲကလေဂျူရ900ကျော်မင်္ဂလာပါခင်ဗျာကျွန်တော်တကယ်ကိုအကောင်းဆုံးပွဲကိုကြည့်နေရပါကျွန်တော်တို့
โอเคกูตบบายมิงลาเลยเปียจีซุติมาเลยเปียกูไปได้สุเนี่ยไปบาสิเปียก้าวเลยเปียกวนกูโซยอะคูติ16แมเปลี่ยนเนทูทาอยู่เปียกวนกูดิอนีรีทูทาตะแยดเดดิอนักกะนี่อบออนีนะลงตูบลูแชมเลยบ่เนาะบาสกูเนี่ยซ้วยပြီးတော့ตูบลูแชมเลยจังจี้ยามเลยเปียก้าวเลยเปียตะเกตะแยดเดเนาะดิกะดาสมา200ลงတကယ်ကောင်းတယ်ဗျဟုတ်ကိုနေသူရောက်နေပါဗျကိုနေသူဒီခမ်းမတယ်မှာကြည်နေပါတယ်ခင်ဗျာကျွန်တော်တို့ဒီကိုနေသူဆိုရင်တကယ်ကိုလာရောက်အားပေးတဲ့အတွက်ကျွန်တော်ဝမ်းသာလို့မဆုံးပါဘူးဗျမီလီဆိုသိန်းကျော်ရေမင်္ဂလာပါ24အစီရေပေးရစုနဲ့ပြေးပါတယ်တကယ်ကြီးရေเนเน่ม้าซอเลยเปียดิปันทุอ่ะเนาะกวนกูนี่แหละซอแฮมโบอ่ะออกหยอดตัวออกไปเปียฟိုင်းเฉินเเม่ออกหยอดตัวมาเปียเนเน่ลิม้าซอตะเล่งซอในทาลิม้าซอเลยเปียก้าวเลยเปียตะแกตีๆเนียนๆเเม่กวนกูซอซอโอเคกูติ้งทุ่งสินกูมิงลาบาครับเเม่กูงิ้งแท้เยมิงลาบาครับเเม่ဟုတ်ကိုရာသူကျွန်တော်နိုင်အောင်အားပေးတဲ့အတွက်ကျွန်တော်အရင်ကျေးဇူးတင်ပါတယ်ခင်ဗျာကွမ်းကူ31ဝင်းခိုင်29ဆိုတဲ့အနေနဲ့ကွမ်းကူ၄မှတ်ပြန်တာသွားပြီဗျဟုတ်ကိုကောင်းထက်ရေမင်္ဂလာပါကိုတန်တော်ရေဟုတ်ပါတယ်ဗျတကယ်အရင်ကောင်းတဲ့ပွဲပါခင်ဗျာတကယ်ဟုတ်အရန်ကောင်းတဲ့ပွဲပါဗျဗျူက 1K ကျော်သွားပါပြီဗျာကျွန်တော်တက်တန်းတစ်ချောင်းမှာကျွန်တော်လှုပ်လာတဲ့ပွဲတစ်ချောင်းမှာဒီလောက်များတဲ့ပရိသတ်ကျွန်တော်တကယ်မသွေဘူးပါဘူးဗျာအားပေးတဲ့ပရိသတ်တယောက်ချင်းစီတိုင်းတယောက်ချင်းစီတိုင်းကျွန်တော်အရန်ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်တယ်ကိုလေး viewer 1k ကျော်သွားပြီဗျာကျွန်တော်တခါမှဒီလိုမျိုးအားပေးတဲ့ပရိသတ်ကိုကျွန်တော်မတွေ့ဘူးသေးဘူးဗျာတကယ်ကိုမြိုင်ဆိုင်တဲ့ဘက်မှာတကယ်ကိုအားပေးတဲ့ကျွန်တော်တကယ်ကျေးဇူးတင်ပါတယ်ခင်ဗျာအားလုံးကျွန်တော်ဒီပါဝင်ဖြည့်ပါဝင်ပူးပေါင်းပေးတဲ့ဒိုင်လူကြီးကိုဆောင်ဆောင်စိန်ဆိုတဲ့ကျွန်တော် international လက်မှတ်ရတဲ့ဒိုင်လူကြီးပေါ့နော်ကျွန်တော်တို့ဒီကဲကိုကျွန်တော်ဆရာကျွန်တော်ရဲ့တောင်းဆိုမှုနဲ့လာရောက်ပြီးတော့ဒိုင်းအောင်ဝင်ရောက်ပူပေါင်းပေးတယ်ကျွန်တော်တကယ်အရန်ကောင်းတဲ့ဘွယ်တဝဲဖြစ်ရတဲ့အတွက်ကျွန်တော်ဝမ်းသာလို့တကယ်မဆုံးပါဘူးဗျဒီဟာကြီးမင်္ဂလာပါဒီဟာကြီးဟုတ်တယ်ဗျကိုအောင်မင်းနိုင်လာယူတယ်တော်တော်များလာပြီဗျကျွန်တော်အောင်မှတကယ်အံ့ဩလို့မဆုံးပါဘူးဗျကောင်းနေဝိမင်္ဂလာပါဟုတ်ကဲ့ကိုလင်းထုတ်ရန်ကုန်ကနေအားပေးနေကျွန်တော်တကယ်ကျေးဇူးတင်ပါတယ်ဗျကျွန်လေးအောင်ညီလေးမင်္ဂလာပါကောင်းတယ်ဗျာဒီဘောကွက်မှာတော့အနီ၅လုံးလုံးကတော့ကတ်နေတဲ့အချိန်မှာတော့သူတို့နည်းနည်းလေးစောကခတ်နေတဲ့အနေထားမှာပဲဖြစ်တယ်ဗျာကျွန်တော်အထင်ကတော့ဘောလုံးကိုသူတို့စစ်မယ်ဟမ်းမောက်အောက်ချမယ်ရတာလေတလုံးချင်းစီရအမတ်ကိုတော့သူတို့စူးစီးရအောင်ပဲဗျဒီဘွဲမှာတော့ဘောလုံးချတဲ့ညမှာအမားပါသွားတဲ့လူကတော့တလုံးကြံတလုံးအဲ့လိုအမတ်ကိုပေးရမယ့်နေထားမှာတော့ရှိနေတယ်ဗျအကိုကြီးကိုနေသူတို့ရဲ့အင်တာဗျူးတွေအရှိမပါသွားပြီဗျကျွန်တော် live အင်တာဗျူးတွေမှာကိုနေသူအင်တာဗျူးပါသွားတယ်ဗျအကိုဒီဘွဲပြီးရင်ကျွန်တော်တို့ဒီ replay လေးပြန်ကြည့်ပြီးကိုနေသူရဲ့အင်တာဗျူးဖြည့်ပေးသွားတယ်အကိုပြန်ကြည့်လို့ရတယ်ဗျโอเคกูมิ่งๆเอ้ยโอเคป่ะเราတို့လည်းအတက်နိုင်ဆုံးစူးစမ်းပြီးတော့ကျွန်တော်တို့တင်ဆက်တာပြ360 sport ရတယ်တကယ်ကိုအားကစားနဲ့ပတ်သက်ရင်အရန်ကိုလောက်ဆောင်နိုင်တဲ့ sport တစ်ခုဖြစ်တဲ့အတွက်အကုန်လုံးဝင်ပြီးတော့ follow လောက်ထားတဲ့ဒီ sport တစ်ခု page တစ်ခုပေါ့နော်နေရကွမ်းကူရဲ့လောင်းမောဘာလဲဆိုတော့ပြန်လာပြီ
OK, Guzoi, Chao Dong Dong Chao Gu, Laji Jimmy Melody, Sakrian Abi Nia, the Gazi de Marego, Sakriani Abi, would he be well to get me and I go Gia Mare, the boy, General Yaguiri Mare, a gong, Jinzi, be alone, Lame, these are now worried my detail Pugon, Yagui Lame, detail Pugon in Samuri Lalime. Total 7. Dayani Abin in a breeder to get you to the Maria. When you do, do I send you come a Kazaro? You do a billion like using the Dono Mobile Kazaro area. นี่ไงสิละเดะละมาอนิจ๋าตัวเลยเปียอนิจ๋าตัวเลยบ่มาตู่อควรเย่แท้ยาตัวอีเปียแฮมบ่ตู่อวานอมาบะลุสนุ่มเลยบ่เนาะตู่เยอะกางต้องบอลลักกี้ยาเดะอะลงตู่บะลောက်ที่อะกางต้องเล่มเลยเปียอ๋อวิ่งไงสนุ่มเล่มเลยได้เฉยบ่ที่เดะด้วยเปียตู่สนุ่มเล่มเดะองค์สาตู่เปลี่ยนไปแล้วตู่เปลี่ยนคอมเมนต์นี่ถ้ายောက်ตัวเลยเปียตู่เล็ดซะเลยตะเล่งหลู่ตัวเลยเปียบ่ที่ตัวอูเปีย โอเคกูบ่กู้ซ้าอีท้ายนี่อาบีนี่อ่ะจนเจื้อตุติมาเลยเปียอาบีนี่เนี่ยดูเตียวจิ้งซี่โหอยู่อ่ะ1.2เกมิงลาบาเปียตะแกเจื้อตุติมาโอเควอสนูกาญีเลยกูโหลเนี่ยอะกางต้องจู้ซ้าเลยเปียญีดิรู้กูโหลดิวาทนาชินเนี่ยอารมณ์ปูป้องเนี่ยลงเลยเปีย ฟอร์มอีสแทบไปท่าเลยเปียวินแค่เนาะดิปွဲมาก็ดิวินแค่ทุกดิอวานอกกูตู้ไล่ดิอะลงเลยดูลွဲตัวเลยประมาณดิปွဲโหတော့ตัวอเนิบักก็เปลี่ยนยောက်ตัวเลยเปียแต่แม้กูซอทุ่งนี่เนี่ยดิลงโทมล่ะโทไล่ยาเลยเปียอันนี้ก็ลุ่นนี่เลยกูซอทุ่งอ่ะ40 ชั่วโมงดิอะคือแล้วสิอันนี้โทรไปแล้วดูนะส่งโทรตามมาแล้วแต่ไม่โทรอยู่ตัวเพียงคอกค้านไปเปียโอเคเพียงคอกค้านเนี่ยนี่ถ้าได้ก้านเนี่ยดูอแม่ยาบุอควรเยดิตลอดก้านเนี่ยอควรเยอยาเลยเปียอยู่ตักกัดตัวโหดเฮ้ยไส้แค่ได้โหดๆๆๆตลอดไปตลอดไป วิ่งแค่นี้เนี่ยดิสนุ่มเล่นได้เฉยมาตู้ด้าอวาวที่ตัวมันตู้ย่าไม่ควรเยียบยาแต่แม้ตู้อวาวมาที่ได้ตู้ฟ้องตัวเลยประมาณตู้ดีควรเยียบตู้กวนกูไปไล่ยาเลยเปียโอเคตู้ชุดตู้กูเชิงเข้าท่าเลยเปียอ๋อมาที่อยู่เปียนี่เนี่ยลอยตัวเลยเปียตู้กูเชิงเข้าเลยนี่เนี่ยลอยตัวเลยเนี่ยเจ๋งชีวิตเปียฟ้องมิสแล้วเราเจ๋งแท้ๆไหม จริงอเปียแท็ตทีเลยเปียงาไม่บุยเลยเปียอเปียแท็ตทีเลยโทโทโคไฟไฟซอรี่โอเคเปียเราเราจะจริงแท็ตเดียวไหมเปียดีดีเจียเราฟอร์มมิสไม่ชีโร่ครับเปียดีดีเจียมาเราฟอร์มมิสไม่ชีโร่เปียเราจะจริงแท็ตเดียวไหมเราจะจริงมาเราฟอร์มมิสไม่ชีโร่ฟอร์มมิสก็ต้องจริงเลยเราไปท่าไปเลยเปีย Oh.
Lima form ini mesir dia kuzau tu di bawah gua. Tiang soal apa dia? Kuzau tu leh aku kuzau tu ngaza kuma. Kau ngaza kuma kau ini kan nasi macam ni cemah. Tungsa tu mera kuzau tu tak ada dia. Ni tungsa ni tungsa tu mera dah lepas tungsa ni ni dia mera di bawah kuzau tu a kau tu no pi kuzau tu ni dia. มาคุยได้ที่ได้ใช้ชีวิตอยู่เนี่ยอาบินี่เนี่ยกูยังมีเงาว่าเขมียะโอเคเราตัวยังไม่ดีละอาบินี่เจ้าตัวเดียวมาแบบเนเน่ยังยังกับอาบินี่เนี่ยเรื่องเดียวเช่นที่เราจะเราหนังบินี่สกุลกามาตะเกะว่าเจ้าตัวเดียวมาเลยเขมียะ ดีลงเปลี่ยนเท่าทาร์ตัวกลางเลยเปล่าวิ่งแข่งเปลี่ยนเสื้อทาร์ตัวกลางเลยคนกูเนี่ยดีลงบลูเปลี่ยนเสื้อไม่เลยบ่เนาะที่บ้ามากันนี่เลยเราว่าเนี่ยตัวบ้าบ่เอากูเปลี่ยนช้าไม่บ่เนาะเปลี่ยนช้าไม่ใช่มาเลยกินได้เนี่ยเปล่ากินได้เฉยเลยนะคนยิ่งปีต่อเนี่ยเราไปตัวกลางต้องบลูเล่าไม่บ่เนาะบอลเลยเปล่ากินต่อตัวจะเอาเยอะเลยกินต่อเลยอันนั้นกูมาทีเดียวดูแกงกลางตัวเลยเขมีย ดูว่าวันก่อนดูเกมมิงลาวาเขมียวันก่อนดูเกมมิงลาวาเขมียวมีอะไรอันนี้อาบินี่ว่าเลยกูว่าน่าจะมิงลาวาเขมียวเอาใจตรงว่าอาบินี่เนี่ยชิบะอูมิงลาวาเขมียวก็เนี่ยวิ่งแข่งน้องโมบาเลสอยู่เด็กเก็บยาเลยเปล่าดีกว่าเนี่ยเอาลงอย่างน้องโมนี่ท่าเดียวกูวิ่งนี่เลยเปล่าเอ้ยจริงๆอาบินี่ยี่เล่ยี่ทุ่งยี่มิงลาวา ถ้าเชื่อเลยก็อาบินี่ก็ใช่มิงลาวาเขมียที่บ้านนี่อาบินี่เนี่ยกูเลยอาลงเนี่ยมิงลาวาเขมียเขาเรเบรชชอร์เนี่ยจะโน้ตดีเว้ยมาเป็นลูกพี่นายโน้ตเนี่ยน้าวันนี้จะโน้ตซีซีเมียเนี่ยจะโน้ตเนี่ยดีซีซีที่สามกูเดี๋ยวมาจะคู่ลูกเอชลีพี่ตัวเลยเนี่ยดีลูกเอชลีลีชิมาดานี่เนี่ยจะโน้ตน้าวันนี้มาตีอามาดานี่น้าวันนี้มาจะโน้ตกองต้องพี่นายเดียวพี่เส้นนายเนี่ยดีลูกเอชลีลีพี่เอาไปเลยเรื่อยเดียวเลยที่เกิดจีดูเดี
ဲကိုကောင်းနေတဲ့ကစားသမားနှစ်ယောက်လုံးညကျွန်တော်တို့ကြည့်ရနေတဲ့လူတွေတောင်မှအပြင်ကနေကြည့်ရလူတွေတောင်မှတော်တော်လက်တည်တုံနေခင်ဗျအေးဝင်းခိုင်36မဲကွမ်းကူ59မဲမှာ23မဲဆိုရဲ23မဲတော့ပြတ်နေသေးရဲ့ဗျဒီဥစ္စာဝင်းခိုင်ဘယ်လိုလုပ်ပြီးတော့ဘယ်လိုအကောင်းဆုံးဒီဘွဲကိုပြန်လဲပြီးတော့ဥဆောင်သွားမယ်ဆိုကျွန်တော်ကြည့်မယ်ဗျာကောင်းတယ်ဗျာအညိုစိုက်ကလေးနဲ့ထိုးတော့တော်တော်ကောင်းတယ်ဗျာအနီဒီမှာဟမ်းမောအကက်ကွက်တီအကျဲတော်တော်ကောင်းတယ်လက်စားပါဗျာပရိသတ်တွေဆိုရတယ်တခဲနဲ့ပဲလက်ခုတ်တန်းနေနဲ့တခဲနဲ့ကိုအားပေးနေရတယ်ဝင်းခိုင်တော်တော်ကောင်းပါတယ်ဒီလောက်ကတော့အားလုံးပထမ frame ပဲရှိသေးရဲ့နော် version 7ကိုကျွန်တော်တို့ဘယ်လိုခံစားရလဲဆိုကျွန်တော်ကြည်ရင်းနဲ့တောင်မှရင်ခုန်နေပြပထမ frame မှာတော့မှသူတို့တွေဘလောက်ပြည်သက်တွေအားလုံးဖြောပြပြီးပေးနေတယ် viewer 1.3k မင်္ဂလာပါခင်ဗျာအာ very good ဗျာဒီလုံးတော်တော်ကောင်းတဲ့အနီကိုတော်တော်လေးကိုထိုးရခဲ့တဲ့လုံတော့ဒီလိုလုံမျိုးဆိုအရန်အနေရှိတယ်မဝင်ရင်ကျွန်းပေါက်မှာသွားတက်မဲ့လုံမျိုးဝင်းခန့်အကောင်းဆုံးထိုးပြသွားတယ်အောက်ဆိုင်လေးနဲ့အနက်ပါခြံပြသွားတယ်ဗျာโอเคတရုတ်ပြည်အနေလို့နားပြီးအားပေးနေတယ်ဗျာကျွန်တော်တို့ဒီမြန်မာစနုကာလောကတိုးတက်ဖို့အတွက်အားပေးနေတဲ့ပရိသတ်တရားချင်းစီတိုင်းကိုလည်းကျွန်တော်တကယ်ကျေးဇူးတင်တယ်ဗျာwin kind 20
ောင်းတယ်ဗျာဝင်းခိုင်စနုလှုပ်ထားတဲ့နေသားမှာတော်တော်ကောင်းတယ်ဗျာဝင်းခိုင်ဒီတကယ်ကိုပွဲတစ်ပွဲရဲ့ကစားကွက်ကိုအရန်ဖော်ကျူးတဲ့ကစားသမားတစ်ယောက်ဗျာဝင်းခိုင်ရဲ့ကစားကွက်ကြီးတဲ့နေရာမှာရောဒီပွဲကိုသူထိန်းချုပ်တဲ့နေရာမှာတော်တော်ကောင်းတဲ့ကစားသမားခင်ဗျာဝင်းကဒီစနုတော့သူမာစီလေးနည်းနည်းထောင်းမယ်ကျူလေးနည်းနည်းထောင်းပြီးတော့များသွားတယ်ဗျာကျူလေးနည်းနည်းထောင်းပြီးများသွားတယ်ဗျာဖောင်းဘစ်နောက်တစ်ချိန်ထည့်ရတယ်ဗျာဝင်းခိုင်နေနဲ့ပြန်တည့်ခိုင်းပါမယ်ဗျာဒီဘောလုံးကျန်ဝင်းခိုင်ဖို့ဟုတ်ကဲ့ဗျာကိုចောင်းစီရဲ့ချင်းပွဲနဲ့တိုက်နေတယ်မှန်တယ်ဗျာကျွန်တော်တို့ဒီချင်းလောကဆိုတဲ့မြန်မာပြည်မှာအရင်တိုးတက်နေကျွန်တော်အရင်ကိုဟိုယူလို့မစိုးဘူးဗျာကျွန်တော်တို့ခုဆိုရင်နိုင်ငံခြားကစားသမားတွေနဲ့လည်းဟိုရှင်ပြိုင်ပြီးတော့ခတ်နေပြီးချင်းဆိုတဲ့ကျွန်တော်တို့ဒီစနုကာလောကလည်းမကြားခင်မှာနိုင်ငံခြားကစားသမားတွေနဲ့ပွဲတွေကိုလည်းပြည်သက်တွေကြည့်ရတော့မယ်ဗျာကျွန်တော်တို့ဒီပုတ်ကိကအနေနဲ့9 billion စကားအနေနဲ့လည်းနိုင်ငံကစားသမားတွေကိုဖိတ်မယ်ကျွန်တော်တို့ဒီယူရီးယားကစားသမားတွေကိုဖိတ်မယ်ဒီကစားသမားယူရီးယားကစားသမားရှိရဟုတ်တယ်လေဟုတ်တယ်မြန်မာပြည်ကစားသမားရှိရမြန်မြန်ဆန်ဆန်ပွဲတွေကျွန်တော်တို့လုပ်ဖို့ကျွန်တော်တို့ဒီစပွန်ဆာတွေနဲ့လည်းစကားပြောနေပါပြီကျွန်တော်တို့ဒီကြိုးကြိုးစားစားတင်ဆက်ပေးဖို့လည်းကျွန်တော်တို့စီစဉ်နေ plan တွေလည်းစွဲနေပါမကြခင်မှာကျွန်တော်နိုင်ငံကစားသမားတွေနဲ့ပြိုင်နဲ့ပြိုင်ပွဲတစ်ခုကြည့်ရမယ်လို့ကျွန်တော်ရေရဲကြီးပြောရဲတယ်ဗျကျွန်တော်ဆိုင်လိုက်စာမန္တလေး63 36လမ်းပါပါဗျကိုယ်ကခောက်လိုက်တဲ့ချိန်မှာတော့အဝါကျွေးမောက်ကျန်သွားဝင်းခန့်ဒီဥစ္စာကိုအကောင်းဆုံးဘယ်လိုထိုးမလဲဒါပေမဲ့အပြာလေးကတော့ခန့်နေတယ်ဗျအပြာလေးခန့်နေတဲ့ချိန်မှာတော့တူအပြာလေးခန့်နေတဲ့ချိန်မှာတော့ဝင်းခန့်နေတဲ့ဒီပွဲကိုတခါတည်းတော့ပြီးအောင်လို့လုံးလို့တော့မရနိုင်ဘူးဗျအပြာမှာတစ်ချက်ပြန်ထောက်အောင်ပဲဗျငါကညာအစိမ့်ထိုးလိုက်တာရှေ့ချင်းလွဲပြီးတော့နောက်ချင်းကိုကြာတာဗောလက်ကြီးပဲဗျာတကယ်ဗောလက်ကြီးပဲတကယ်အကောင်းဆုံးနေထားသူထက်ရထားတယ်ဗျာဝေကိုင်ဖိုင်viewer 1.4k မင်္ဂလာပါခင်ဗျာကျွန်တော်တို့ဒီစနုကာပြိုင်ပွဲသက်တမ်းတစ်လျှောက်မှာဒီလောက်များတဲ့ viewer ကျွန်တော်တကယ်မတွေ့ဘူးပါဘူးဗျာဒါကျွန်တော်တို့ရဲ့စတင်ပြီးတော့ကြိုးစားတဲ့အောင်မြင်မှုဒစိတစ်ပိုင်းတို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာကျွန်တော်တို့ကြိုးစားမှုရလက်ကလေးကိုဒီလိုလေးအသေးမဲ့ပြုပေးရတဲ့ကျွန်တော်တကယ်ကိုကျေးဇူးတင်ပါတယ်ခင်ဗျာကိုစစ်လိုက်တဲ့နေမှာเนาะဟမ်းမောကြတော့ဗျာဒီဘောလက်ကြီးကတော့ဝင်းခိုင်ဘက်မှာရှိနေတယ်ဗျာဒီဘွဲကတော့ဝင်းခိုင်ဒီဘွဲဘောလက်ကြီးတော်တော်လေးကိုဖေဗာပေးနေတယ်ဗျာဘောလုံးဖေဗာအရင်ပေးခံနေရတယ်ဗျာအခုချိန်မှာဝင်းခိုင်61မှန်ကိုဇော်ထုံး59မှန် different 2ဗျာဒါပေမဲ့ different 2ဆိုတဲ့အနေထားမှာအပြာလည်းကန့်နေတဲ့ပုံမှာဒီဘွဲရဲ့အဖြေကတော်တော်စိတ်ဝင်စားစရာကောင်းနေပြီဗျာဟုတ်ကဲ့လဲ့လဲ့ရေးကျေးဇူးတင်ပါတယ်ခင်ဗျာဟုတ်တယ်ဗျကိုနိုင်လင်းတို့ရေတကယ်ပြိသက်အခြေဆုံးကစားသမား2ယောက်ကျွန်တော်တို့စေစုနှစ်တစ်ခုရေပြိုင်ဘက်ကစားသမား2ယောက်အမြဲတမ်းအပြင်မှာလဲစော်တယ်ပြိုင်ပွဲဒီမှာလဲအမြဲတမ်းကြုံတွေ့နေတယ်တကယ်ပြီးပြိသက်တွေရေအခြေဆုံးကစားသမား2ယောက်ဆိုတာတကယ်မှန်ပါတယ်ဗျကောင်းတယ်ဗျဝင်းခိုင်ဒီလုံးစနုလောက်တာတော်တော်ကောင်းတယ်ဗျဝင်းခိုင်စနုလောက်တာတော်တော်ကောင်းပါတယ်ဗျဒီလုံးအငယ်ချင်းတွေကဂွမ်းကူနေနဲ့ခောက်ရတာလွယ်ပါလေဗျဒီလုံးကတော့လေသူ့အနေနဲ့အကောင်းဆုံးခောက်နိုင်ပါပါဗျဒီလုံးကတော့ဟုတ်ပါဗျထိပါတယ်ဒီလုံးထိသွားတဲ့နေဟာသူ့မှာတော့ကျွန်တော်ကြည့်နေတဲ့ဘက်ကနေဆိုတော့ဒါအညူဝင်အပြာကန်နေသွားမယ်ဗျဝင်းဟန်ဒီလုံးထိုးမယ်ဗျတော်တော်ကောင်းမယ်ဗျဘောကြံနေထားတော့တကယ်ကိုဗျာစလူပဲလောက်သွားပါဗျာကိုဝင်းခိုင်တကယ်ကိုပွဲကိုတကယ်ထိန်းထိန်းတင်းစော့ထားပါတယ်ဗျာကိုဝင်းခိုင်လည်းပွဲကိုတကယ်ထိန်းနေကိုအန်ကူကလည်းတကယ်ထိန်းနေကြားထဲမှာနေဖောက်ထွက်နေတယ်ဝင်းခိုင်61ကိုအန်ကူ59ဆိုတာနှစ်မှတ်ပဲกว่าတယ်ဗျာပြိုင်ပွဲနှစ်မှတ်ပဲတကယ်กว่าတယ်ဗျာ
ဝင်းခိုင်လောက်တမရစံလူဝမ်းခုနေနေလဲနော်ခောက်ပြသွားတယ်တော့တကယ်ပညာပါတယ်ဗျတော်တော်လေးကိုကောင်းပါတယ်ဗဝင်းခိုင်လောင်းတော့ထိုးလိုက်တဲ့နေမှာဟမ်မော့ကျသွားတယ်ခင်ဗျာတကယ်ဒီဘွဲကတော့ဝင်းခိုင်ရဲ့ဘောဖီဘာပေးခံခြင်းရတော့တော်တော်လေးကိုတားနေတယ်ဗကျွန်တော်ဆရာကြောက်မလာဘူးလားဟုတ်တယ်ဗျာဆရာကြောက်ကကျွန်တော်တို့ဒီကျမ်းမာရေးစီးကူကွင်ကြောင်သူဘန်ကောက်ကိုရောက်နေတယ်ဗျာဝင်းခိုင်65ကွမ်းကူ55 59ဆိုတယ်နော်ဝင်းခိုင်6မှတ်တာနေတယ်ဗျာဝင်းခိုင်ကအညိုပြားနှလုံးကိန်းကွမ်းကူနေနေရတော့လေလုံးထိုးရတော့မယ်ဗျာဒီ6မှတ်တာနေနေတာတခုမှတော့ကွာသုံးလုံးဂိမ်းပါနော် sorry sorry very good ဗျာဒီလုံးတကယ်ထိုးသွားတော့ရက်ဆက်တယ်ဗျာကွမ်းကူတော်တော်လေးကိုကောင်းတယ်ဗျာနှစ်ယောက်လုံးဒီတကယ်ကိုဖြောပြမှုအပြည့်ပေးနိုင်တဲ့ကစားသမားနှစ်ယောက်ပါဗျာကျွန်တော်ကြီးစုနေတဲ့သူတွေအတွက်တကယ်ကိုတန်ပါတယ်ဗျာဒီလိုပွဲမျိုးကြည့်ရတာကောင်းတယ်ဗျာကွမ်းကူစနုထက်လှုပ်ထားတယ်ဝင်းခိုင်နေနဲ့ဒီစနုဘလို့ဖြီးမလဲဒီစနုဖြီးမယ်ဆိုရင်တော့ထိသွားမယ်ဆိုရင်တော့အပြားကြံသွားမယ်ဆိုရင်ပြပန်းနှလုံးထွင်းကွမ်းကူနေနဲ့ဂိမ်းသွားမယ်ဗျာဝင်းခိုင်နေနဲ့ဒီလုံးဘလို့ဖြီးသွားမယ်ဆိုကျွန်တော်ကြည့်ရမယ်ဗျာဒီက 1.4k မင်္ဂလာပါနော် 1.4k တဲ့ကျွန်တော်တော့စက်သိမ်းနေထားရပြအဲ့လောက်ဒီကြည့်တဲ့ view ဟာမျိုးကျွန်တော်တခါမှမတွေ့ဘူးပါဘူးဗျာဒါကျွန်တော်တို့စနူကာလောကရဲ့တိုးတက်ခြင်းရဲ့လမ်းကြောင်းအဆောက်ရောက်ရှိနေပါပြီဗျာဟုတ်တယ်ဆရာကြီးကိုအန်ကူဒီစနူတစ်ချက်လောက်လိုက်ကြကစားဘွက်ကိုသူပြန်စီးသွားပြီဗျာนูคอลเลจเนี่ยมันไม่ถี่อูเปียเนาะเนเน่จ่อว่าแม่เลยเปียวินแค่นี้เนี่ยเลยยาวที่เข้ามาอูยามายาวที่ไม่เข้าไปเนี่ยอเปียจั่วทอดรู้สิเนาะดีพวกอ่ะ तू ปี้ไล่ยามาเปียอ่ะ तू ยังอเนยมากเลย तू ดีไม่ถี่ไม่จริงเนี่ย तू ดียาวที่หรอกเว้ย तू เข้ามายามาเปียแฮมมอดที่อเปียเนี่ยที่อ่ะเนี่ยปูนี่มั้ยอ่ะอนิทาทุกคู่ तू ยาวอ่อนเข้ามาเปียကောင်းလိုက်တာဗျာခောက်တော့ပါပါလေးထိတယ်ကောင်းလိုက်တာဗျာဒီဒီလုံးကတကယ်ကိုအနေရများတယ်နော်ဒီလုံးကအပြကျင်သူရှုံးသွားမယ်ဗျာဘောတပွဲကိုအခုချိန်မှာတော့ဝင်းခိုင်က65ကွမ်းကွာ68ဆိုတော့3မှတ်กว่าတယ်ဗျာ3မှတ်กว่าတဲ့ချိန်မှာနှစ်ယောက်လုံးဒီအနက်ထိုးစီရမယ်လို့နှလုံးကိန်းဗျာဟော
ลุตตัวเลยเปียกูกูสนุลุเลยกะตะเล้งหลอมยาเปียเนเนลุตตัวเลยเปียดิสนุลามีไล่เมซอนะมาด้วยวินเสียอ่ะเวปฐมาบวยอภิวปียงแม่อภิอาเนี่ยป้านก็บดุทูดออกมาเลยเราจะจี้อ่ะมั้ยเปียตะเก้อบวยอ่ะปฐมาป่วยมาดิปริตก็ตลอดชอบยิ้มตีนี่แหละบวยเปียเสร็จไล่เลยเปียเนาะだแม้ไฟป๊าๆนี่ก็ตั๊วเจ๋นเลยเปียกวนกูนี่เนี่ยดีตรงอ่ะฟรีไทม์ไฟมั้ยล่ะบลูสิทมั้ยแหละตั๊วทูมั้ยเปียไม่วนแล้วแฮมอะพอมาผิดแต่ด้วยกวนกูนี่เนี่ยทูมั้ยเปียเดี๋ยวกวนกูเนี่ยทูสิทกะลีก็เลิกท่าเลยเปียวิ่งไข่ดีลงล้อมบ่รู้ป้อมแล้วจังเราจี้อ่ะแม่เปียวนท้อให้เราท้ออยู่อ่ะแป้นมาเจ็บมาวิ่งไข่ทุบไล่ตามมาอเปียก็ล้อมบ่เจ็บท้ออยู่เปียกวนกูเนี่ยดิอเปียบ้านทุบอยู่ปฐมาบวยโออนันต์อยู่ท้อတော့มั้ยทีมาเลยเปียแต่มะเนี่ยกะซาบวยนี่มาดิกะซาตะมาเนี่ยลงดีโหลงမျိုးดิไม่ลุบป่าวอยู่อ่ะตลอดกูก้าวนี่ในเนี่ยลงมาเปียดีลงกวนกูเนี่ยบาสกูก็ซ้วยอ่ะมั้ยเปียเนาะน้องสกูก็ซ้วยอ่ะมั้ยเปียมันจริงๆเนี่ยมาเว้ยดูถูถั่วนี่เนี่ยแล้วบลาวกางลงทุบเนี่ยជីมั้ยเปียกางเลยเปียกวนกูเนี่ยตะเก้ออกกางลงช่อป่ะเปียดูอ่ะ 1.5k มิงลาวะครับเนี่ย 1.5k มิงลาวะครับเนี่ยกวนกูอ่ะส่วนดีปั้นวินเนาะดีปวยอภิโอปฐมาฟาสต์ฟรีมเนาะดูอนันยาชิดออกมั้ยเปียလာကွမ်းကူနေနေဗျာဒီပန်းကိုတကယ်ရင်ခုံနေတယ်ဗျာရင်ခုံပြီးတော့ဒီပန်း easy လေးကိုသူလွဲသွားတယ်ဗျာဖြစ်တတ်ပါတယ်ဗျာဒီလိုပွဲမျိုးတွေမှာလေအများကြီးဖြစ်တတ်ပါတယ်ဗျာအရန်ရင်ခုံနေပြီလေပွဲတော်ပွဲအနိုင်ကိုတတော်လေးကိုအန်ဟောစရာကောင်းတဲ့အလုံးပါစေဗျာပရိသတ်တရားဆိုရင်ဟာခနဲ့ဟင်ခနဲ့ပဲဗျာဟောတယ်မှာလေဝင်းခိုင်တို့ဗျာအခွင့်ရေးချိန်ထက်ရသွားပြီဗျာအောင်ကျွေးညီလေးမင်္ဂလာပါကရုံးကြီးဟုတ်ကဲ့အခုကပထမပွဲဗျာ first frame ပဲရှိသေးတယ်ဗျာ fashion 7 ဆိုမှာ first frame ပဲရှိသေးတယ်ဗျာတကယ်ဗျာကွမ်းကူနေနဲ့အကောင်းဆုံးအခွင့်အရေးကိုလွဲချော်သွားတယ်ဗျာလောင်းဘောကြီးအပြာထိုးတာတော်တော်ကောင်းပြီဒီပန်းမှာအရင်စိတ်လှုပ်ရှားသွားတယ်ဗျာကျွန်တော်ပြောရမလားစီနီယာကစားသမားတွေလည်းအရန်စိတ်လှုပ်ရှားတတ်ပါတယ်စိတ်နဲ့ကစားရတဲ့ကစားနည်းဖြစ်တဲ့အတွက်စိတ်ကိုအကောင်းဆုံးထိန်းချုပ်နိုင်မှာပြိုင်နေပဲကစားနည်း Very good ဗျာ Very good ကဲအနက်အဆုံးဖြတ်ကိုကြည့်ရမယ်ဗျာဒီအနက်ကလည်းဒီခုံမှာဆိုတကယ်ခက်တယ်နော်ဒီလိုလုံးမျိုးဝင်းခိုင်ဘယ်လိုထိုးပြသွားမလဲကြည့်မယ်ဗျာတော်ဗျာဝင်းခိုင်ပထမပွဲကိုစတင်ပြီးတော့ဥဆောင်သွားပါတယ်ဗျာကွမ်းကူအကောင်းဆုံးရရှိတဲ့အခွင့်အရေးပန်းကြီးကိုလွဲဆောင်သွားမှုနဲ့ဝင်းခိုင်ရဲ့ကြိုးစားမှုနဲ့ဝင်းခိုင်ရတဲ့အခွင့်အရေးကိုအကောင်းဆုံးအသုံးချသွားပါတယ်ဗျာပထမပွဲကိုတော့ဂိုင်းလဲလိုက်မယ်ဗျာချူတာအတွက်ဂိုင်းလဲလိုက်ဘောလုံးတွေစိုးကုန်နော် view 1.5
1.5K mingalah wa kamya 1.5K mingalah wa kamya tiket kau ni biar wen kan ye jualan buat tu tiket eh macam apa biar ke kalau kau ni boleh biar jangan cuci kan zaman ni ada tu dia boleh mana tiket dah zaman ni ada kau long tinsan buat ni kau long tobau ni jangan selesai sang cuci bebang biar jadi tu dia buat jangan lepas ini ya tu dia buat malap pelawat di agam tu kalau mana yang lebih ada dalam ni sahaja jadi apa dia ada dia pilih bahar dalam buat ni buaya di game apa pilih dia jadi nampak decision apa pilih dia jadi luar bahar mana bahar dia dengan yang awal ni malah jadi lu mimbu bahar dia lihat wajan dia ni nampak di dalam juri luar bahar dia bahasa tu pilih ni ni dah tu malah siapa dia Mungkin ramai orang lusa tu melaya. Mungkin ramai orang tu lagi lelai dalam luar dalam cai malah di ni lor tak jen melaya. Kau yang di bawah kau belok kau langsung sah melaya. Jangan lu cia melaya. ก็เนี่ยเพื่อนกูสาดิมว่าอันนี้ลงสาทูได้เยอะอันนี้เราเช่นอะไรอันนี้เจนอะไรตัวนี้อันนี้ก็เนี่ยน่าจะอันนี้เนี่ยตัวเป็นส่งตัวมันเลยตัวนี้จี้ยังไม่เบี้ยก้อนเนี่ยเบี้ยอันนี้กูดูเบี้ยข้าวจีอันนี้อยู่ที่ดีเนี่ยเนี่ยเนี่ยเช่นอะไรเบี้ยเขาเดี๋ยวเบี้ยแต่เป็นไรเลยเป็นไรเลยอย่าเลยก็สาดิมว่าเบี้ยแต่เนี่ยเป็นไรเบี้ยแต่เนี่ยที่เกี่ยวที่ดีจะจะเล่าสาวมาเลยเบี้ย ก้อนเลยเบี้ยอันนี้ทุบเบี้ยนักกูเพียงเช่นท่าเลยองค์พระแม่ในท่ามาสี่เดียเบี้ยก้อนเลยเดี๋ยวเบี้ยดีนักกูทุบตัวเดาเนี่ยจะเอาเลี้ยวแค่เดียในท่าถึงว่าทุบตัวเบี้ยเอากันเดียวเช่นท่าเลยเบี้ยก้อนกูนี่เนี่ยเสร็จจะมาสู้จี้อะกูยังตีนเสียบ้างครับเนี่ยตีนเสียบ้างเบี้ยความอยู่ยี่ Sauton 16. Kalau ni tu dah leh cai malah, cuma nak kahli tinggi orang. Ni ya cuma malah ten ni lepas. Tapi lullah melullah lah. Jono engkau ni ramai ni awu ya. Jono cecil lepas awu ni ya. Tapi dah melulu ya. Wenang curi tahu ni. Tadi bau tu main di tamasi ya. Kau ni ya. Wenang tu dah lah. Ni dia lah. Wenang tu dah leh tu. Hema tu. Wajen jono mah. Belu senul lah. Jono cia mah ya. เปลี่ยนเปล่ามาแบบเปล่ากูว่ากูอยากดีเยี่ยมบุเปลี่ยนเปล่ามาแบบดีรู้เรื่องนี้อะไรเก็บเชื่อเลยว่าตอนนี้ดีนิสต์ลูกก็เกิดอะไรมาเลยที่ชุนี่เนี่ยบริเตสเลยยังไม่ยานีว่าเราชิมแบบเปลี่ยนเชื่อเนี่ยไปแต่ตัวกระดานมาเลยใส่ลูกชายเนี่ยพอตกลงกางเลยลูกวิ่งมีจอดเลยน้องก็เล็กเขาแต่เนี่ยอาบิแต่เนี่ยเด็กเก้าอายาเสียอยู่ Jua kuya jom minglawa kami ya. Jua kuya jom minglawa. Kau ni biar, wengai di lom, lomu tu ada kau ni biar.
老毛头也都搬迁他了呗，搬迁他了。搬我们这边头也都还没变差没，哥们。我那边你这边老毛没唱那段，都你那地方老毛变差没，你那边老毛洗掉了呗。比如说我要叫明天了吧，文凯 7四叉了呀，关谷十枪买，文凯十买的，关谷十买的，大是一样的呀。昨天我们关谷也第年年来上边几样了，文凯也买，都也的南关的都老太南关的朋友三买比较压倒了，就那几样比较文凯明了吧，肯定比较文凯明了吧。电视表，那哪里啊？变贵他那个汉堡。我看你那个，地龙是路康那边。我给春春那也明个了吧？怎么样？我看你弟弟年年变康他那边，是路包那嘛呗？路，俺弟包变体育，打的腰体康他那边。路的。Okay, go mingle about me. Okay, lefty pinky. I can share it with you. I've been here to get you to the market. Okay, you didn't make out on me, my dear. Jesus, the market. Be as soon as you are. Yes. Well, because I'm on the other one, a mama can know she did it. Well, they did the dead name. Now then, I don't know if it was Sony.
ပေါ်တင်ပိုင်းမှာကြတော့တော်တော်လေးကောင်းနေတဲ့အနေအထားတစ်ခုမှာရှိနေတယ်ဗျာပေါ်တယ်လုံးဝပြောပြောသွားတယ်ဗျာကျွန်တော်နှစ်ဆုံးပေါ်နှစ်ဆုံးပြောပြောသွားတဲ့အနေအထားတစ်ခုမှာဆိုတော့တရားနဲ့တရားကအခွင့်အရေးတွေထပ်မပေးကြတော့ဘူးဗျာ You are 1.1K Mingala Bakamiya. Okay, di buaya jono nenek saya sih sih neji alam ayah di buaya lo. Nenek orang di buaya jono kezakwa bayi macam nenek cian ni dia ayah. Jono soal dia bayi di bawa bayi malu. Mungkin ni nenek orang lewe pihon dua ni hamal sih dia ayah. အမမဟမ်မောစကူဆွဲပြီးတော့အုံခွဲမလားဟုတ်ကျွန်တော်ပြောတဲ့အတိုင်းသူဟမ်မောစကူဆွဲပြီးအုံခွဲသွားတယ်ဗျအနက်နောက်ကိုထဲနေဒီမှာလက်စနည်းနည်းလေးတော့လိုသွားတယ်ဗျဟုတ်ကူစားထားရင်ဒီအားပေးနေရကျေးဇူးတင်ပါတယ်ခင်ဗျာ ဘယ်ကူနေလဲဘတ်စကူဆွဲပြီးတော့ဟမ်မောကိုပြန်ခေါ်ထားအောင်မယ်ဗျဒါဆိုရင်သူဘောကွက်အကောင်းဆုံးကိုသူစတင်ရရှိမယ်ဘောလက်ပါဗျာသူထိုးလိုက်တဲ့ချိန်မှာအနီရကစ်ပြီးတော့ခါချင်းသွားကြတယ်ဗျဒါပေမဲ့အခုလက်ရှိထိုးရမယ်အနက်ကတော့တကယ်အန်ဒီရများတယ်ဗျဝင်ရင်တော့အကောင်းဆုံးဘောကွက်ကိုပိုင်ဆိုင်မယ်မဝင်တစ်ဖက်ကစားသမားကိုအခွင့်အရေးပေးရပြီဗျ ကောင်းပါတယ်ဗျာဒီလုံးတော်တော်ကောင်းတယ်ဗျာအနေရကြားရနေသူအကောင်းဆုံးလောက်ပြသွားဗျာအေးโอเคကိုမြတ်ရေးဆရာမြတ်ရေးမန်းနေကြော်သွားရင်လည်းဖတ်တာကြော်သွားရင်လည်းစော်ရီပါတော့ကိုနော်ကျွန်တော်ဒီပွဲရတာလည်းအရန်ကောင်းနေတယ်ကျွန်တော်အပြင်ကနေကြည့်ရတာကိုအရန်ရင်ခုန်နေတယ်ဆရာကြီး ဗျာဒီအားဆိုရင်တော့ဟိုအန်ကူဘရိတ်ထိုးနိုင်တဲ့ဘောကွက်တစ်ခုတော့ပိုင်ဆိုင်သွားပြီဗျာတကယ်အကောင်းဆုံးဘောကွက်ကျုပ်ဘန်းကိုပိုင်ဆိုင်နေပြီဗျခါကျွန်းမှာပန်းထိုးလိုက်ရင်တော့ဒီသူ့ရဲ့ဒီကာလာတွေရောအကုန်လုံးရှင်းသွားပြီဗျသူဒီဥစ္စာဘယ်နှမှတ်ထိုးသွားတယ်လဲကျွန်တော်ကြည့်ရမယ်ဗျ အလဲမှာပြူးနေတဲ့အနီတွေပေါ့နော်ပူးနေတဲ့အနီတွေကွဲကွဲနေတဲ့ဘယ်လိုဖြီးသွားမလဲဒီဥစ္စာသူဘရိတ်ဘယ်လိုထိုးသွားမလဲစိတ်ဝင်စားစရာကောင်းတယ်ဗျခါကျွန်းအနီကိုကြည့်နေရင်တော့ခါကျွန်းအနီထိုးမယ်ဆိုရင်သူအောက်ကကာလာအစိမ်းရလဲကျွင်းပွဲနေတယ်ဗျသူဘယ်လိုထိုးမလဲပေါ့နော်ဘာလို့ထိုးမလဲအရှိကအနီကိုထိုးမယ်ဆိုရင်တော့ဟမ်မော့အပေါ်ပြန်တက်လို့ရမယ်အနေအထားတစ်ခုတော့ရှိရတယ်ဟုတ
ကျေးဇူးတင်ပါတယ်ဗျာနော်စစ်စတင်ကာလာ၃လုံးကအဲ့ခုနအနေရအကျွမ်းမှာပိတ်နေရတဲ့အစင်းနဲ့ကစားဖို့ရခန့်နေရညိုနဲ့ကစားဖို့ရခန့်နေရဗျာအပြာကိုဖိုင်းမယ်ဗျာဝမ်းကိုတကယ်အနေအရှိဆုံးတော့သူထိုးမယ်ဗျာတကယ်အနေအရှိတယ်ဗျာဒီအပြာမဝင်ဘူးသူတခြားကစားသမားတို့ဘုန်းကြီးပေးရပြီဗျာမလွတ်ဘူးဗျာအပြာအနေနဲ့ခံနေတဲ့ဘက်မှာတော့ဒီသူဝင်းခံတော့တစ်ချိန်အခွင့်အရေးထပ်ပေးရပြီ
ဒီကဲရဒီပွဲမှာဘောလက်တတော်ကောင်းတယ်ဗျာเนาะတိုက်ဖို့အတွက်တမဝင်နေလုံးကအောက်ကအစင်းချင်းမှာတွားကြတယ်ဗျာအနက်ကလည်းတွားကြတယ်ဗျာဝင်းကိုင်ဘက်ကိုဘောလုံးဖေးပါတတော်ယူအားကောင်းနေတဲ့ပွဲလို့ပြောလို့ရတယ်ဗျာ
မဲ့ဝင်းခိုင်နေတဲ့ဒီအနက်ကိုတော့သူတော်တော်လေး view side ထိုးပါရမယ်ဗျဒီနဲ့မဝင်ဘူးဆိုရင်တော့အလီတွေအများကြီးကျန်သွားမယ်ဗျကောင်းတယ်ဗျဒီလုံးထိုးသွားချုပ်ထိုးသွားတော်တော်ကောင်းတယ်ဗျစကူလေးနဲ့အသားလေးဆွဲပြီးတော့အေးအားကျမအနီနှလုံးကျန်နေတယ်ဒီအနီနှလုံးကနေသူအမတ်ကိုဘယ်လိုယူမလဲဝဲကူ32မှတ်ဝင်းခိုင်လက်ရှိ16မှတ်ဆိုတော့16မှတ်တော့ပြတ်နေရဗျနော်ရဝင်းကအောက်ကအနီနှလုံးမှာသူကန်နေတွဲပြီးဖြွားသွားတယ်ဗျသူအပြာလဲကျန်ထားတယ်တဲ့ဒီဘောကွက်ကိုသူအကောင်းဆုံးပိုင်ဆိုင်သွားပြီဗျဒီဘောရဲ့အလဲပြောင်းလို့တောင်ပြောနိုင်တယ်ဗျဒီအခြေအနေတစ်ခုဟာလေတကယ်ဘောဖီဘာတစ်ချက်ပေးမှုနဲ့ကိုဝင်းခိုင်အကောင်းဆုံးဘောကွက်ကိုပြန်ပိုင်ဆိုင်သွားပြီဗျเออเอาไงดีลงเนาะฉะไซเนี่ยทูပြီးတော့ဟမ်မော့ပြန်ခေါ်တော့တော်တော်လေးကိုပညာပါတယ်ဗျဒီလိုလိုမျိုးထိုးသွားတာတကယ်ကောင်းတယ်ဗျတကယ်ကောင်းတယ်ဗျဝင်းခိုင်ဒီလက်ရှိကြံတဲ့အနီ၅လုံးလုံးကို तू ဘယ်လိုထိုးသွားမလဲပေါ့เนาะ၅စုံကို तू ဘယ်လိုထိုးသွားမလဲလက်ရှိအမြင်နေတဲ့အနေအထားမှာတော့အနီနောက်တဲ့အနီ၄စုံသွားတော့သူထိုးနိုင်ဖို့အခွင့်အားကောင်းတယ်ဗျဟိုအောက်အနီတစ်လုံးကတော့ကန့်နေတဲ့အတွက်သူတို့နည်းနည်းလေးစူးစမ်းပြီးမထိုးမှရမယ်ဗျ21ဒီက 1.2k မင်္ဂလာပါခင်ဗျာကမ္ဘာမှာလူတွေအရင်ပြည့်နေတဲ့အချိန်မှာကြတော့ဘောလုံးမှာနည်းနည်းလေးအဆိုတက်တွေလာပြန်နေတယ်ဗျလူအမွေတွေနဲ့အဆိုတက်လာပြန်နေဘောလုံးရဲ့ကန်အားထင်သလောက်မကန်တော့ဘူးဗျကောင်းတယ်ဗျဝင်းရဒီလုံးလေးကိုထိုးလို့ရတယ်အတူထိုးတဲ့နေရာမှာတော်တော်တိတ်ရတယ်ဗျဝင်းခိုင因為你要困贏背不了呀ဒီဘောကြံဆိုတဲ့အခွင့်အရေးတော့ပေးထားတာမဟုတ်ပြီမြေကိုဝင်းခိုင်ရဲ့ဒီဘောလက်ကီတလုံးကောင်းလာတယ်ကိုဝင်းခိုင်အခုဆို30အမှတ်30ထိုးသွားပြီရဟုတ်တယ်ဒီအနီလေးလုံးကတော့သူဖြောင်းနိုင်မယ်ဗျာဒီအောက်ကအစိမ်းသားအနီကိုပဲဒီကက်နေတဲ့အနီကိုပဲသူတို့ဘယ်လိုစူးစမ်းပြီးတော့ထိုးမလဲပေါ့နော်အဲ့လုံးနဲ့ဘယ်လိုသွားမလဲဆိုတော့ကြည့်ရမယ်ဗျအခုလက်ရှိဝင်းခိုင်39ကိုကို32မှတ်ဆိုတဲ့နေရာဝင်းခိုင်9မှတ်တော့တာသွားပြီဗျเลยอ่ะแป้งเอาแกนเนลีเนี่ยต้วยไปอตาลีเผ่ไปอันนี้โฉนทอดเลยอ่ะ36
Hotel ya, wingkai. Aduh, zoom itu dah daya deh ya. Aduh, zoom itu dah daya biar. Kongkong, soal ni ni kita dah mati ya biar wingkai. Sehezo ye, minggalah apa dah ye? Jua wang pun itu ki minggalah apa kamyah? Thirty seven. Bagus ni dah ya soalnya wingkai. Biar betul biar niu biar jai tu dah meni dah malah sih biar. Tu ni ni, biar school ini macam tu, ni you abah yai tu biar senduk web pan dalam ni biar. Tapi ni terlalu macam ni biar. Kena tu town ni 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 lelong tu, kau tu tua dalam biar. What do? One point tu ke, mungkin lah macam ni. เวนไคฟอร์ตี้ทูอันนี้ย้ายทูอ่ะสิเนี่ยกวยตอนนี้เนี่ยมาตอนนี้ก้อนเลยเปียเวนไคอาเซ่กวนกูต้องเส้นทำไมสุดเนี่ยมาเส้นเส้นเส้นมากกว่าเลยเปียฟอร์เอ็มเอสกวนกูเข้าเลยเดี๋ยวแป้งที่ตอนนี้เวนไคซิกช่องแม่ไปเลยยาเลยเปียเราจะเปลี่ยนเปลี่ยนเดี๋ยวเปียเวนไคเนาะที่นี่เอาเปลี่ยนเดี๋ยวตุ๊กเปลี่ยนเข้าค่ายเปีย ที่อันนี้อะไรเกี่ยวกับอันนี้มีอะไรเปล่าที่อันนี้อะไรที่ป่วยที่ป่วยอะไรพี่รู้หรือเปล่าพี่อะไรเปล่าอยู่อ่ะวันวันตุลีเกี่ยมิงกันแล้วว่าเขมีอ่ะ four and miss Wenkai four Farming now the gene tap be yeah yeah. Cause I don't know you could send me that chain model. When could need a gazawa or I'll buy no yaw near yeah. So now the Wenkai in the gazawa I see you are to buy sign near yeah. Now the need alone a bamazoo chain on a bamazoo chit on a gazawa to cool at a mean yeah. We don't tell you that you'll be wrong. Oh, hebat. Oh, khusyeh mah. Oh, apa yang dia suruh mana dia ni terlalu ah nyai. Oh, si tuan ni nyai lu walau ya, tung cah walau ya. Kena, kena ni. Tu tu cokai api, cokai api, cokai api ya, sukan. Kuyat, kuyat sukan. เรื่องแต่เนี้ยปูเยอะสุดเนี้ยยากก้อนเลยเนี้ยผมก็เสียว่าอย่างก้อนเลยเนี้ยก็สนุกเปลี่ยนไม่ว่าเลยเนี้ย Aku kau juga tulen, ni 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 newa ni dia, new tu ati ya. Free ball, wake up full. Free ball tu jalan ya, wake up balu ni pelan kau kaya mula. Free ball tu tu cara mula tu, cara sahun dia mula. Oh, walik emak aku di seno pelan ni tu, kala life on lah dia. Oh, bau tin cuma biati ngam, ni semua lor lima bo. Aku buat kan, jangan kau kan lepas. Belum bu. Aku tak bela, kau saya ni betul betul, masih ni betul betul.
မဲသေးတယ်ဗျ။ဟောမဲဝင်းခိုင်4ဝင်းခိုင်တော့လေးမှတ်ထိုက်ကြတော့โอเคဒီနေ့စုပြွေးပွဲပြီးရင်ပြန်လာပါမယ်ဗျ။တစ်ချိန်ပြန်လာဒီဘက်ကကိုဝင်းခိုင်ထိုးမယ်တဲ့ပြန်မခောက်ခိုင်းတော့ဗျ။အဲဝင်းခိုင်ဘလို့အသုံးချပါမလဲမရှိတော့ကောင်းလေဗျာလောင်းပေါ့တီတီညင်ညင်ပဲဗျာတီတီညင်ညင်ပဲထိုးရပါတယ်ဒီအနီလေးကိုဘုကဲကျွန်တော်ထင်တော့စနုပ်ဖမ်းမယ်နေတူပဲဗျာကောင်းလေဗျာကွယ်သွားပါတယ်ဗျာဒီအနီတလုံးကသူအကောင်းဆုံးသုံးချပြီးတော့ဘောကွက်ကိုအစည်းယူရတယ်ဗျာကောင်းလေဗျာအန်ကူကလည်းအကောင်းဆုံးထောက်သွားတယ်ဗျာဟာ38မှတ်ဆိုဖောင်းမြေတော့မရှိတော့ဗျာခုလက်ရှိအချိန်ဒီကတော့ဝင်းခံရှေ့ကနေဥဆောင်နေပါလေဗျာကစားကွက်ပိုင်းရောဘောလက်ကီပိုင်းမှာလည်းကောင်းတယ်ဗျောပါလေဗျနေအောင်လုံးရန်ကုန်ပါပဲဗျဟာဟုတ်တယ်ဘောလက်ကြီးကဝင်းခိုင်ဘက်မှာနေနေရှိရဗျဝင်းခိုင်4ဟမ်အော်ဟုတ်ကဲ့ဝင်းခိုင်ကအခုဆိုရင်2စီးတော့နဲ့ဥဆောင်နေပါလေဝင်းခိုင်ဒီပြပွဲလဲဝင်းခိုင်ပဲအနိုင်ရရှိတော့တယ်ဗျ။ဟာ။အားလုံးပဲမင်္ဂလာပါ9မိနစ်ခဏနားမယ်ဗျ။ပြင်ပြန်လာခဲ့ပါမယ်ဗျ။နောက်ထပ်ကတော့ဟိုရှိမယ်ဗျတိုင်းနေပြည်နယ်ပွဲရှိမယ်ဗျဟိုတောင်ကြီးချမ်းပြည်နယ်အင်ရှင်နယ်ပေါ့နော်အဲ့ဒါကိုလာပိုင်းနောက်ဆုံးပတ်ထဲမှာဗျအဲ့ဒါပြီးလို့ရှိရင်ရန်ကုန်မှာရန်ကုန်တိုင်းစီးတီးမှာ Chinese 8 ball ပြန်ပွဲရှိမယ်ဗျဟိုရဲ့အတိအကျတော့မသိသေးဘူးဗျတတိယပွဲစဉ်စပါပြီခင်ဗျာဟာအကောင်းဆုံးခွဲဖို့ပဲဗျဟိုအဝါနောက်ဝါစလုပ်ဖြစ်နေတယ်လေသူလေကျွန်တော်နေရာနဲ့ကြည့်ရတော့လဲကွဲနေတယ်လို့ပဲဗျဟောပပလေးလွတ်ပါတယ်ဒီဘက်အနီကိုပပလေးလွတ်ပါလေဗျ
好的呀，可能你要努力搞呢，土瓦那里努力开的呀。这些开的那条的裤头腰那个，我看不露腿么来着？我露两脚，这里见你一遍。不过啊，好的呗，我出来了打针呢。我看哎呦，爸爸那头的奥片下了呗，那天天吐啊，那个叫的，甭多讲，那里妈妈看。那苗子也比较累着嘞。哦，当年啊，就那路话，比那交通规嘛嘞，困难了点。那么就那在毛线里牛排给我咯，当年我问在哪里啊，俺妈来困难了点。高那边啊，不巴黎。One， 这第几年买的？牛头没变。Five。OK 吧，别说三百嘛的。我看这块嘛，不啥松了了，那个滴滴年龄呢？哦，干啥来呢？干啥来嘛呢？来玩了不要，没没没干，骗你那个，一三斤零三米抽了，推车子里来玩了不要。高那边，我看见刘小木啊，那个安过了，我啊，你这弄高中东下我那边。高那边。你也没留着了。Sort on A。对，这个建立边缘。我应该不能穿不来几啊。
อ๋อว่ากูแท้ชิสเซลีมันเนี่ยกูแท้อันยาวตรงเนี้ยปองนี่เข้ามาเนี่ย ဒီကရက်နှစ်ပွဲတည်းကတော့ဘောလက်ကရက်တော့ဝင်ခိုင်မှာရှိတယ်ဗျ။ဒီပွဲဒီကူကျင်းပတဲ့ဒီနိုင်ကလို့တဲ့ပွဲကိုကြည့်ပြီးတော့လူငယ်လေးကစားသမားတွေကို အကျန်ပြုတ်ချင်တာလေးတစ်ခုရှိတယ်ဗျအဲ့လေးပြောပြပါအောင်မယ်အဓိကကလေပွဲတစ်ပွဲမှာဟိုပွဲတစ်ပွဲပေါ်မှာပြင်ဆင်မှုမရှိဘဲနဲ့ပြန်ပွဲတစ်ပွဲကိုရှင်းကတ်တာဘလို့မှအဆင်မပြေဘူးဗျဟိုနောက်တစ်ခါလေ့ကျင့်မှုပေါ့နော်ပထမဆုံးတော့လေ့ကျင့်မှုပေါ့လေ့ကျင့်မှုလည်းရှိရမယ်နောက်တစ်ခါပြန်ပွဲတစ်ပွဲမှာဟိုကိုယ့်ဘက်ကပြင်ဆင်ရမယ့်အပိုင်းလေးတွေပေါ့မဝတ်စုံဆိုလဲ
လေချင်မှုမရှိဘဲနဲ့တော့ပွဲတပွဲကိုဝင်ကစားလို့ရှိရင်အများကြီးဟိုဒီဆက်လုပ်ချမှုရောဟိုပွဲချိန်မြင့်လာတယ်မြ။ဒါဟိုလက်ရဲ့တည်ငြိမ်မှုတွေကျော့ချလာမှာတော့ဒါ practice မရှိတဲ့ကစားသမားတိုင်းကြုံရမယ့်အခက်အခဲတွေပဲဗျ။ဟုတ်တယ်ဗျာ။ကဲအခုဘာလုပ်မလဲ။ပေါထွက်ထိုးပြီးတော့လောင်းပေါထွက်ပေါထွက်မဲ့အနေထားမျိုးဗျာ။ဟုတ်ကဲ့မင်္ဂလာပါဗျာ။ကောင်းတယ်ဗျာ။ကောင်းတယ်ဗျာ။ဟုတ်တယ်ဗျဝင်းခိုင်နေတာသူဝင်းခိုင်ပဋိသတ်ပုံများတယ်ဗျသူပြီးတော့သူအင်ကွင်းလိုမဖြစ်နေတာပေါ့ဒီမှာကလည်းသူကလေးတိုင်းလိုကစားဖြစ်နေတော့ဟာနည်းနည်းလေးများသွားတယ်ဇော်တွန်1အစိမ်းကနေပြီးတော့အပြာနောက်ကိုထည့်တာဗျလက်စားနည်းနည်းလေးများသွားတယ Okay, view 900จ้ะอาลงเวมิงลาบาเปียดูนายมั้ยเลยสรเอาแก้วแต่ว่าပြောလို့မရဘူးဗျနှစ်ပွဲစီးနှစ်စီးနေသုံးပွဲစီးနေစီးနေပြန်ချုံ वा တက်တဲ့သဘောတရားလေးတွေရှိတယ်ဗျပြောလို့မရဘူးဗျ
ကောင်းလေဗျာအဲ့တော်လေးခက်ပါလေဗျာကောင်းလေဗျာโอเคโอ้ก้าวเลยเปียแค่ฝรี่ย่านเนี่ยอักแว่เปียเซซี Very good เปีย Very goodฮอลเลပါသွားတာနဲ့ဟိုမှာအပန်းမှာမကြံတော့ဘူးဗျာ25နှမျောစရာဘောကွယ်ဗျာအပန်းထုတ်ပြီးပြန်ခေါ်တာဗျာဒီပစားကစားကွက်လို့လေ25โอเคโหကျွန်တော်ချုံးွားတာကတော့အဓိကတော့ဟိုလက်ကျင်မှုမရှိတာရယ်နောက်တစ်ခါပွဲပွဲပေါ်ရှင်းကတ်မှုအားနေတာရယ်ဟိုအဲ့ဒီကြောင့်ပဲဗျအဲ့မှာတကယ်တကယ်တူတင်ကိုတင်ကစားတဲ့ခါကျတော့ဟိုကိုယ့်ဘက်ကမလုံနိုင်တော့ဟိုလက်တန်းအငယ်တွေနဲ့ကျတော့ကိုကစားကွက်နဲ့ဟိုပုံဖော်ပြီးတော့ကစားွားတဲ့ခါကျတော့အဲ့လောက်မတိတာဘူးဟိုလက်တန်းကောင်းတဲ့လူတူတင်ကိုတင်အဲ့လိုဖြစ်လာတဲ့ခါမျိုးလက်တန်းအကြီးနဲ့ဖြစ်လာတဲ့ခါမျိုးကျတော့ဟိုဘလုံးမကုပ်ကမလုံနိုင်တော့ဘူးဗျအဲ့ဒါဒီ practice မရှိတာရဲ့ပွဲပေါ်ကြိုတင်ပြင်ဆင်မှုမရှိတာရဲ့အကြောင်းပါလေးလှုပ်လိုက်ပြီလှုပ်သွားပါလားအဲကာလာဘောတွေကတော့အကုန်လုံးအလုံးလိုကတ်နေတယ်ဗျအပြာတစ်လုံးပဲရှိမယ်အပြာရှိမယ်တော့အပန်းခါချင်းရမလားမသိဘူးဗျအပန်းခါချင်းရရင်တော့ပိုကောင်းတယ်ဗျနည်းနည်းလေးနည်းတယ်လို့ပဲ1ကောင်းလေဗျာတော့ကမာရင်မရှိပဲအပန်းကိုခါချင်းကိုထိုးရတယ်ဗျာခါချင်းလေးရတယ်ချင်းချင်းလေးတွေဗျာထိုးရတော်တော်ခက်တယ်ဒါကိုအန်ကူကမာရင်မရှိပဲနဲ့ထိုးရတယ်ဗျာအေးကဲအန်ကူပြန်ချစ်ပါပွဲတစ်ပွဲပြန်ရဖို့တော့အချိန်လေးကအရန်ကောင်းနေတယ်ဗျာကောင်းလေဗျာ
15. Kau ni dia. Twenty-one. Kau ini siapa la, lelaki apa ni? Okey, lelaki ni bolong ni, tapi lelaki ni bolong tu lalu, mesti usul je, faham ni piye la, faham ni tu jantung kan luar la. Nasi ni ni dah ni tu luar. Tiup ya lo, angguah, naya sih buah, jaga nunggu ramya lo aja. Oh, kesakwa leh jani la. Amma kali, niaya ngasang amma sini ya. Eight. Kau ni dia, titi ni ni dia. Aku kajin bodi, hok dia. Kajin bodi, tadi meluai lu dia. Tolik kau ni. Ni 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 dia tua lah. Sixteen. Apa dia tua dia? Kau mana dia? 20. Ada, cuci ni, kau ni ni orang kau ni dia. Kau ni dia, very good. 21. Khususnya tadi apa yang anggur tu, anak yang si bila si bapa tu buat anak yang jaya awal dia. Kau ni jadi lulus lagi kau ni, aje ni dia. 28. Kau ni dia, kau ni, kaji ni tu kau ni dia. Thirty-five. Goto, thirty-five. Kapten itu Goto. ยกคู่ทอลิมจ้าตานีโดสนุกับใจมวยจีโกเอสพีโอต่อมากุญยิปันบูปีทาวารี
ဒီဘက်မြောက်ဖွဲလေးစပါပြီအင်္ဂူကပဲနောက်ထပ်တစ်ဘက်ထပ်ပြီးတော့ရှိပါမလားဝင်ခိုင်းပဲနောက်ထပ်ထပ်ပြီးဥဆောင်မလားဆိုတာရင်ကုန်စွာနဲ့ကြည့်ရှုရမှာပဲဖြစ်ပါတယ်ဗျဟုတ်တယ်နှစ်ယောက်လုံးကောင်းတယ်ဗျဝင်ခိုင်းတစ်ချက်ကလေးနည်းနည်းဟိုဟာပေါ့လိုက်တာပေါ့လိုက်တယ်ဗောနော်ဟိုသူကတော့ဘလို့စကူးနဲ့ထိုးလိုက်လည်းမသိအပါဘောလေးချလိုက်တာနေပြီးတော့ဟိုဘယ်လက်နဲ့ပါဘောလေးချလိုက်တာနေပြီးတော့နောက်ထပ်အင်္ဂူကဥဆောင်ခွင့်ပြန်ရသွားတယ်ဗျအပြီးခဲ့တဲ့ပွဲကလေကြောင်ကြောင်အတိတ်အမှားမခံကြဘူးဗျကောင်းနေဗျာ1ထိုးစစ်ဆေးရမှာဗျဝင်းကိုင်း3ဟုတ်ပါရဲ့ဗျကျွန်တော်အစီအစဉ်တင်ဆက်သူလုပ်ပေးနေပါတယ်ဗျဆရာဒေါက်တာဇော်မျိုးတင့်မင်္ဂလာပါဗျတော်ခက်တဲ့အလုံးဗျအဲ့တော့ထိုးရတယ်ဗျာအော်ထပ်ပိုင်ဟုတ်တယ်ဗျာဟိုကျူဆင်းငိမ်မှဟိုကျူတန်းလဲကိုယ်လိုချင်တဲ့ထိချက်ကိုသွားမှာဗျာကျူဆင်းငိမ်အောင်ပဲဟိုလေ့ကျင့်ရမယ်ဗျာအများဆုံးလေဟိုကျူဆင်းရမ်းတာနဲ့ဘလို့မှဟိုအဆင်မပြေဘူးဗျာလွဲဖို့ရခိုင်တော့များတယ်ဗျာကောင်းတယ်ဗျာကောင်းလေဗျာဟဲ့ပရိတ်ကွက်ပဲဗျာပရိတ်ကွက်ပဲကိုငယ်လေးမင်္ဂလာပါ6ချစ်ဆုံးတငယ်ချင်းမဆဆုမှုမင်္ဂလာပါဗျာအခုထိုးနေတာ12ပေခုံပါဗျ7ဘောကွက်တော့အကျေကြီးပဲဗျာဒီဘောကွက်ကြီးဘယ်သူကအတုံးချတော့မလဲအကောင်းဆုံးတုံးချတော့မလဲဆိုတာရှင်းကုန်စွာပဲဗျကိုရိုဇန်မင်္ဂလာပါဗျကျော်ထက်ဆိုရင်တင်တန်းရှိလားဆိုရှိပါတယ်ဗျဟိုရန်ကုန်မန္လေးတောင်ကြီးအားလုံးမှာရှိပါတယ်ဗျဘင်းဟဲ့ဝင်းခံရတော့ဘောကွက်ကိုကစားကွက်ကိုဥဆောင်နိုင်အောင်လို့ကာလာမရှိတော့တဲ့ခါကျဟုတ်အောက်ကိုပို့ပြီးတော့အကောင်းဆုံးစစ်ထားပါတယ်။အင်္ဂုဘယ်လိုထွက်မလဲတစ်ချက်လောက်ကြည့်ရမယ်ဗျ။
Petrol Mingalawa. ကောင်းတယ်ဗျာအမားရဲ့အလဲဆုံးနဲ့လောင်းပေါ်ကြီးထိုးသွားပါတယ်ဗျတော်တော်ကစားကွက်တော်တော်ဟိုထပ်ဖို့ကတော်တော်ခက်ခဲတဲ့အနေသားပဲဗျ ဒီအနေကတော်တော်အန္တရာယ်များတဲ့အလုံးဗျ ခက်ပါတယ်ဗျ အဲ့အနေကတော်တော်လေးခက်ပါတယ် ကျွင်းရလဲ အဲ့လိုအနေထားမျိုးဆိုကျွင်းကိုပါကိုတိတ်မမြင်ရအောင်ဗျကျွင်းတော်တော်လေးကျင်းတယ်ဝင်ရင်လည်းကစားကောက်ကအများကြီးစီးသွားမှာဗျအာကိုမျက်ရည်မလာပါဘူးဗျ ကောင်းနေဗျာအပြာပဲထုံးမထင်နေဗျဟုတ်တယ်ဗျဝေးခိုင်အပြာပဲရွေးလိုက်တယ်ကောင်းနေဗျာ ဆိုင်မဟုတ်လားဆိုတော့ဆိုင်ဟိုပါပုံမှန်ဆိုင်တက်ကိုနည်းနည်းကျင်းတယ်ဗျမမျောစရာကြီးပါဘောကွာကာလာရှန်အနေနဲ့ခက်သွားတယ်ဗျ အစိမ်းမထိုးမနေတူတယ်အစိမ်းကနေပြန်တက်မယ်ဗျ ကောင်းတယ်ဗျအစိမ်းထိုးရတော်တော်လေးကောင်းတယ်ဗျဟုတ်ပတ်ထူစားကျွန်တော်ဒီမှာဖတ်လို့မရလို့တော့ဘာပြောလဲမသိဘူးဗျဆိတ်လို့ရှားသွားတယ်ဗျဒီအနီထိုးတာ
lui bien le bien. Tu te vois, ni alors ni ne sait le chien le bien. Tiens voilà, tu vois là, il peut piou, miaï piou wan là, tu vois, miaï ada wan là, tu vois, sait le chien le. Nous voilà, tiens voilà, piou yam yam le bien. Si mal, tu vois, chou nara le. ควีนนี่ควีนนี่นําย้อเสียอีเลยเปียอ๋อไอ้ล่ะก็โหไทออราเนเนลิซอวาโลเปียตัวลุ่นเนเนี่ยบ่โลไม่ถี่อู้ซะโลชิงตัวฟอร์มมิสไปล่ะเปียโหไทออราเนเนลิบ่โลไม่อยากเข้ามาออไลด์ตัวเอ๊ะเอ๊ะเลยบาเปตัวโหลุ่นเนี่ยลงไม่ถี่โลชิงฟอร์มมันไปปิ๊ดปลั่นทุกข์ไคลเลยยะเลยนโกเนียเนี่ยก็ชอบชื่อเนียเนี่ยก็เสร็จทุกข์ไคลเลยยะเลยเปีย Kau naik lensa ini, hot air ada orang time order ni ni bolong banyak ni mah order tu, ni ni time order so wala dia tu ya si kena mana lumayan mahal. Kuasa internet lah ni, saya lu cium dia, saya lu cium dia, internet lah. Mula ni ni lawan ni mana? Tapi boleh mana? Oh, dah dia luar dia dia, kawan sen kesalma ni dia luar dia. ไซโลชามูเยแทงว่าเราจะลองกระบะเส้นกระซ้านี่แหละกระซ้านไม้เลยอะไรลูกเชิดเดียวโอ้เอ้าบ้านนี้เช่าลูกยาเลยจ้ะป่วยไม่มีกระซ้าบุญเนี่ยไม่มีเลี้ยงบุบบ่เว้ยไม่มีเลี้ยงบุบป่วยไม่มีกระซ้าไม่จ้ะที่ไซโลชามูแทงคันนั่นล่ะเลยไหมจ้ะก้าวหนึ่งจ้ะ กูรู้เช่นนี้นะเนี่ยเป็นมีหมดเนาะสุดที่ไฟเนี่ยเป็นมีหมดเลยเซมิไฟเนี่ยกว่าได้ไปเนี่ยอันนี้เป็นโอ้เซมิการ์ดเช่นเราว่าสุดเลยเช่นที่รู้สอวิ่งกันทุกเดือนบอมอยู่ดีอะไรรวยเนี่ยรู้เปลี่ยวรู้ไม่ยาวเปียอะไรเรียกจะแค่เดียวโอ้ที่ประชาชนอารมณ์ใจเนี่ยมันก็ซาแล้วสุด Kalau bapa dia beli ada, kan easy pull leh ram ya leh lu tu suri biar leh. Enak leh, oh biar macam tu. Kalau bapa bima buat kesal dah, yang ni leh. Oh tu mana yang macam tu jen, lazim buat jen ya sini dah kaji lo. Di selalu cahmu, kalau di bapa bima kesal nama dia tu lo apa buat kena yang sini leh. Kalau ni sahaja suri ya macam tu, macam buat dia ram ya kesal leh. Oh, ni macam ni leh wah leh. Bola lagi ya, wen kah pemain dia.
ဝင်းကင်ဘာတွေလောက်လာလဲမသိဘူးနော်ဘောလက်ကြီးကသူ့ဘက်မှာရှိရဝင်းကင်ကပွဲမစားခင်ကခုံထဲမှာလာပြီးသူလက်ဝါးလေးနဲ့ပွန့်တယ်ဘာတွေပွန့်နေလဲမသိဘူးโอเคโอ้อวาซุ2แมตช์ครับอสิ้งซุ3แมตช์อญู4แมตช์อภยา5แมตช์อปัน6แมตช์อนัก9แมตช์ครับครับเฮ้ยลูกครับยังก้าวเลยครับตื่นโทว่ะครับอญูบ่ตื่นโทว่ะဟုတ်တယ်ထပ်ပိုင်ဦးရေဟိုအဓိကတော့ဟိုပွဲပန်းတာမဟုတ်ပြဟိုဒီပရက်ရှာတက်တာဟိုပွဲကစားတဲ့ပွဲစဉ်တွေနဲတဲ့ခါကြတာလေဒီစိတ်လို့ရှားကြတာဗျအဲ့ဒါကျွန်တော်မြန်မာပြည်ကပလေယာတွေအားလုံးရဲ့အားနဲ့ဟိုပါဘောနော်ဟိုပြောမလို့မြန်မာပြည်ရဲ့အားနဲ့ချက်ပေါ့ဗျပွဲစဉ်တွေအများကြီးမကစားတဲ့ပုံမှာရှိတဲ့ပွဲလေးပုံမှာကစားတဲ့ခါကြတော့စိတ်အရန်လှုပ်ရှားကြတယ်ဗျ final ပွဲဆိုတော့ပူဆိုးတာပေါ့เออวิ่งกันกองสุดขึ้นไปเลยครับไอ้กูบลูทั่วมั้ยจ้องเห็นเนาะยောက်ที่เราไปทุบเลยย่ําไม่ปู่ชื่อเลยครับโอ้บลูมาโอ้ทั่วพูดเราไม่ย่าหรอกดูสโลว์ไปทั่วมันเนี่ยดูกองเลยครับโรซันยิมิงลาบาวิวอา962รอบอารมณ์แม่มิงลาบาครับဟုတ်လေဗျာအန်ကိုအကောင်းဆုံးဆက်သွားနိုင်တယ်ဗျစနုပ်တောင်ပြည့်မဲ့အနေထားမှာရှိရကောင်းလေဗျာဝင်းကန်ဆက်သွားတာကောင်းလေဗျဝင်ခိုင်41မှတ်အန်ကူက17မှတ်ပါမှတ်30ပြတ်တယ်ဗျဒီနှလုံးမှာဒီနှလုံးကိုဝင်ခိုင်ပဲကောင်းကောင်းအသုံးချနိုင်မလားအန်ကူကပဲအကောင်းဆုံးအသုံးချတော့မလားဆိုတာရင်ခုန်စရာပဲဗျအခုလောင်းပေါ်စော်တော့မနေတူမကြံသေးဘူးဗျဟိုအစိမ်းသားတစ်လုံးပဲကြံပဲဗျဝင်ကန်စော်မှာဗျဝင်ကန်လောင်းပေါ်ထုံးမဲ့နေထားမှာရှိရယ်တင်နန်းလင်းဟာကျွန်တော်တို့ဒီ9ရဲ့ messenger မှာမေးပေးပါဗျ9ရဲ့ messenger မှာမေးပါဗျသူမျိုးလိုက်တော့တင်ပေးတဲ့လူတွေရှိပါတယ်ဗျ
ဖောင်းဟောကျူဆင်းတဲ့ဝင်ခံတာလေးထိသွားတယ်ဗျဖောင်းသွားတယ်ဟိုကျွန်တော်လူကျွန်တော်ပြောချင်တဲ့ဟာလေးအဲ့ဗျဟိုလူငယ်ကစားသမားတွေကိုလေဟိုပြန်ပွဲတစ်ပွဲကိုအတန်းချင်းဆုံးကစားပါဆိုတာအခုဝင်ခံဖြစ်သွားတဲ့ပုံစံမျိုးပေါ့ဒါလည်းမသိဘူးတစ်ဖက်ကစားသမားလည်းမသိဘူးဒါပေမဲ့သူ့ကိုယ်သူဖောင်းမှန်းသူတည်ရတဲ့အတွက်သူဖောင်းပေးလိုက်တယ်ဗျ ကောင်းတယ်ဗျာကောင်းတယ်ဗျာအော်လူမျိုးစရာအခွင့်အရေးဗျာအဲ့အနေဝင်းကန်သူရလဲလို့ကျင်သူရှေ့ကနေဦးဆောင်သွားမယ်ဗျာအမတ်အပြတ်နဲ့ဦးဆောင်သွားနိုင်တယ်ဗျာကောင်းတယ်ဗျာဝင်းကန်ရဲ့ဖောင်းတစ်ခုမှာဟိုအန်ကူကအကောင်းဆုံးအတုံးချသွားတယ်ဗျ 1 အငုစရာနည်းနည်းလေးအမှားရင်းဖြစ်သွားတယ်ဗျလွဲပြန်တယ်ဗျတမတ်ပဲရလိုက်တယ်ဗျမတ်20ဝင်းခိုင်ကနှလုံးကင်းဗျ Very good, very good. Kaun le bia. Snow du snow bian phit wa le bia. Shwe yi u yi hote bia. Da hu gaza ga gaza tama kaun tiao ma shi ya me sait ni sait tha bae bia. A la li. Paw and miss. Kat bi lwe wa le bia. Paw miss. ဝင်ကန်ဖိုးဝင်ကန်လေးမှတ်ထက်ရပါပါဘီဟောတော့ကိုရင်မင်္ဂလာပါဗျာ ကြည့်ရတဲ့ခေါမှာတော့ထိသွားပါလေဗျ။ဟုတ်ကဲ့ပါ။ကိုဇော်ပါဗျ။ကိုတော့ကိုရင်လေး။တူ။ဒီဘက်မှာ25မှတ်ရှိပါလေ။ဝင်းခိုင်က26မှတ်အသာစီးရထားပါလေဗျ။ Winkai 2 ကောင်းနေဗျာဝင်းခိုင်လောင်းပေါ်ဒီနေ့ကနေ့ရက်လုံးလောင်းပေါ်ကောင်းနေဗျာ
စကိုင်လာမိုးမင်္ဂလာပါဗျဝင်းကိုင်3ခွန်စောမုထုံဟုတ်ကဲ့မင်္ဂလာပါဗျဟိုဘုံကနေအားပေးနေတာစနုံမိွားတယ်ဗျထိတယ်ဗျာဝင်းကန်ဆိုင်နဲ့ဆိုင်အပြေးနဲ့ခေါက်တော့ဗျမကျန်25မှတ်ပြတယ်ဗျ Zoton 4နည်းနည်းလေးကျော်သွားတယ်ဗျလွတ်တော့ပါလေပပလေးလွတ်နေကူလည်းနည်းနည်းလေးရော့သွားတယ်ဗျဘောလည်းကြီးရတော့ကိုဝင်းခိုင်ကပါဗျာလေးဝဲလုံးဘောလက်ကြီးကဝင်းခိုင်ဘက်ကပါဝင်းခိုင်ကဲအခုဆိုတော့ဝင်းခိုင်က3ပွဲအန်ကူက2ပွဲနဲ့အကျိတ်နေပဲဗျဟုတ်တယ်တက်ဆိုရင်ဝင်းခိုင်တဲ့ငါတွေကစီမီမှာငါသူ့ကို 3-0 နဲ့ချုံးသွားတာအော်ကိုလီဗီယာအလုတ်ကိစ္စလေးရှိလို့ခဏအပြင်ထော့သွားတယ်ဗျထချိုင်းလေးရေကိုလေးလေးလာပြီဗျဘောဆော7 50 one guy break โอเค4 5ပွဲမြောက်ပွဲစပါပြီခင်ဗျာဟုတ်ကိုလေးလေးလည်းပြန်ရောက်ရှိလာပါပြီဗျပွဲသုံးသက်ချက်လေးလေးကိုလေးလေးပြောပြပါအောင်ဗျမင်္ဂလာပါပြန်ဝဲရတော့တကယ်ကိုအကောင်းဆုံးနေထားရောက်ရှိနေပြီဗျအားပေးကြပါအောင်ဟုတ်တယ်နော်ဟုတ်တယ်ဗျဝင်းခိုင်ဘောလက်ဟိုတော်တော်လေးတော်တော်လေးတော်တော်လေးကိုဝင်းခိုင်ဘောလက်ကောင်းနေဗျโอเคมิงลาบาซอมี่ဟုတ်တယ်ซอมี่มิงลาบาเนาะနိုင်တဲ့လူစခွဲတာမဟုတ်ဗျတယောက်တလဲစီခွဲရတာဗျ
ခေါင်းလည်းဗျာလောင်းပုတ်အတူငင်းဆုံးထိုးရတယ်ပူလူရေလက်တာတခြားပြင်ဆင်ထားလိုက်ဟဲ့နော်တောင်ကြီးပွဲလာတော့မယ်နောက်လာတယ်မှာနော် set seven7 ဦးလေးစီသူမင်္ဂလာပါဗျာကောင်းနေဗျာခါချင်းအချင်းလင်းကိုထိုးရတာဗျာတော်တော်ခက်ပါတယ်အဲအလုံးကခွဲတော့ကောင်းတယ်ဗျာနောက်တစ်ခါတော့ထပ်ကြိုးစားရအောင်ပဲဗျာနောက်တစ်ချက်တော့ထပ်ပွင့်သွားရင်တော့ဒါပရိတ်ရဝန်းနိုင်တယ်ဗျာကောင်းလေဗျာကောင်းလေဗျာကောင်းလေဗျာကဲဘရိတ်ကွက်ပဲဗျာ16ဘောကကပရိစုတောင်ရဝန်းနိုင်တဲ့ဘောကွက်ပါခဗျကျွန်တော်ထင်တော့အန်ကူအကောင်းဆုံးလုတ်ပြသွားမယ်လို့ထင်တယ်ဗျတောင်းနေဗျာခုချိန်လေးတော့အတည်ငြိမ်ဆုံးပဲဗျ2425ကောင်းလေဗျာအခုချိန်นี่အကောင်းဆုံးထိုးပြနေပါတယ်ဗျာဆိုလွင်ဦးဟုတ်ကဲ့လက်ရှိအရှင်နေတိကတော့လက်ရှိအရှင်နေတိကတော့ဗမာပြည်မှာဒါအကောင်းဆုံးပွဲပဲဗျအမြင့်ဆုံးပွဲလို့ပြောလို့ရတယ်ဗျ40ကောင်းနေဗျာကောင်းနေဗျခလေးစုရဖို့တော့တဖြည်းဖြည်းနဲ့နီးကပ်လာပါပြီခင်ဗျာ
ောင်းနေသေးတယ်ဗျာကောင်းနေသေးတယ်ဗျာဟုတ်တယ်48မှတ်ရှိပါပြီနှမျောစရာကြီးဗျာနည်းနည်းလေးပါသွားတယ်ဗျာနည်းနည်းလေးပါသွားတယ်ဗျာပဋိစုနှမျောစရာကြီးကိုကြီးရေမင်္ဂလာပါဗျလေးစုပါရနိုင်တဲ့အခွင့်အရေးကိုလွှဲချော်ရတယ်ဗျာနည်းနည်းလေးပဲပါသွားတာဗျဝိခိုင်ဟိုအော်ဒီပို့ပြီးတော့ကစားကွက်ကိုပြန်ပြီးတော့ထောင်ကစားတယ်ဗျစစ်ပြန်စစ်ထားတယ်ဗျအခုလောင်းပေါ်ထိုးမယ်နဲ့တူတယ်ကျွန်တော်ထင်တော့ဒါမရမချန်အနေထားမျိုးတော့ပဲဗျနွေးရတယ်ဗအခုတစ်ချက်လွဲသွားပြီဗျာပြန်ကြံသွားပြီဗျာဝိခိုင်အတွက်တစ်ခွက်ကြံသွားပြီဗျာဟုတ်တယ်ဗျဘရိတ်ကလေဟိုလောဆယ်ကိုထက်ကတော့84နဲ့အများဆုံးထိုးရတယ်ဗျအ84ကိုကျော်အောင်ထိုးနိုင်တဲ့လူဘရိတ်စုရမှာပေါ့ဗျကောင်းတယ်ဗျာนี่โอคาจิ้นฉันไล่เลยเปาะโอเคดีตะลงอ่ะ16ดีตะลงโหอกาวซอง3ฉาไว้นะอ่ําก็เลเวลแล้วเปลี่ยนผิดตัวมั้ยเปาะก้าวเลยเปาะ17อ๋อแชมเปียนก็ติ้ง20บาเปาะปฐมสู้อ่ะติ้ง20บาดุติยาสู้อ่ะ10ติ้งบาเปาะ
23. Wenkai, 23. Okay, Kulibi, where don't the Shelly to shut up Yambio be on ya? Okay, Mingalakamia. Where's in Dembo Mina and Yada? No, because I'm on the other one, Piadi, the young winner, eh? The British are the Ogani, the Ogano, the Tony, the area. Who's in a Guangu leadership man? ကိုဝင်းခိုင်ကအမှတ်30ဆိုတဲ့နေရာမှာဆက်ရှင်မတ်တော့ပြန်နေတယ်ခင်ဗျာကိုဝင်းကိုဆက်ရှင်မတ်နေတဲ့ဦးဆောင်နေတယ်ဗျာဝင်းခိုင်3ဝက်2ဝက်ဆိုတဲ့အနေထားစီးနေတယ်ဒီမှာဝင်းခိုင်ကြောက်ကဒီတစ်ဝက်နိုင်တော့ဒီထိုက်တဲ့နေနဲ့ချန်ပီယံဆူယူရရှိတော့မှာဗျာကိုဝင်းကိုနေနဲ့လည်းဒီ3ဝက်ကိုပြန်လာနိုင်မလားဗောနော်သူနေနဲ့3ဝက်ပြန်နိုင်ပြီးတော့4-3ဆိုတဲ့ရလက်ကိုသူပေါ
ဝင်းခိုင်နဲ့တော့စနူးလောက်တာเนาะနည်းနည်းတော့လွတ်သွားတယ်ဗျအဲစနူးလာမီးလိုက်မယ်ဆိုရင်တော့ကစားပွဲလုံးဝသူ့တို့အကောင်းဆုံးနေထားလို့ရောက်သွားယူရဟုတ်တယ်ဗျနေအောင်လို့ရန်ကုန်သားပါเนาะကိုဝင်းခိုင်လည်းရန်ကုန်ကပါကိုအန်းကူကလည်းရန်ကုန်ကပါဗျကောင်းကူစကူဆွဲပြီးတော့သူဘောလုံးတစ်ခုပြန်ထောက်လိုက်တဲ့နေရာမှာတော့လွတ်သွားတယ်ဗျအစိမ်းကျွင်းအန်ဒီကလွတ်သွားတယ်ဗျဝင်းခိုင်နေတဲ့ဒီအန်ဒီကိုထိုးပြီးတော့သူဘယ်လောက်ထိအကောင်းဆုံးပွဲကိုဥဆောင်သွားမလဲဆိုကျွန်တော်ကြည့်ရမယ်ဗျစနေစိတ်လှုပ်ရှားနေတယ်စိတ်လှုပ်ရှားဒီကျွန်းသားအလုံးသူလွတ်သွားတယ်ဗျကွမ်ကူတော့ဒီသူအခွင့်အရေးတစ်ချိန်ထပ်ပေးလိုက်တယ်ဗျကွမ်ကူအနေနဲ့ဒီအခွင့်အရေးဘယ်လိုအသုံးချမလဲသူရီးတူးဆိုတဲ့ရားလက်ကိုပြန်ပြီးဖော်ဆောင်သွားမလားဗျကွမ်ကူဒီလောင်းဘောလုံးစားပြီးထိုးမယ်ဗျဒီလောင်းဘောရားလိုက်ရင်တော့ကွမ်ကူကဒီဘောကွက်ကအစီးဖြစ်သွားမယ်ဗျလွဲတော်တယ်ဗျ။နော်ဒီလောင်းဝတ်လုံးလွဲတော်တယ်။နှမျောစရာတော်တော်ကောင်းပါတယ်ဗဝင်းခိုင်ထိုးလိုက်တဲ့တိုက်ပေါ်မှာတော့เนาะဒီအနီလုံးကတော့ကျွေးမမသွားကြံ့နေဗျာကဲကိုဝန်းကူအတွက်အကောင်းဆုံးအခွင့်ရေးပါဗျာနောက်ပွဲတွေထပ်ကြည့်ရမလားကိုဝင်းခိုင်မဲ့41ဆိုတော့ရားလက်နဲ့ပဲချန်ပီယံဖြစ်သွားမလားကောင်းတယ်ဗျကိုယ်ကဒီလုံးကိုထိုးသွားတယ်နော်သူအစိမ်းနဲ့ပဲသွားတော့မယ်ဗျအစိမ်းနဲ့သွားမယ်ဆိုရင်တော့အနီကအစိမ်းနာအနီလည်းပြန်လွတ်တယ်ဗျသူ follow နဲ့ဘယ်လိုပဲပြန်ခြံမလဲကျွန်တော်ကြည့်ရမယ်ဗပြန်နဲ့ကန်နေတိုက်သွားတဲ့အချိန်မှာတော့ဒီအောက်ကအနီနာလေးတော့တော့ကျန်တော့ကျန်တယ်ဗျဒါပေမဲ့ဒီလိုဘုံတွေကဒီခုံနေမှာတော့နည်းနည်းလေးတို့နည်းနည်းခတ်တယ်ဗျတို့ဒီတော့ဒါပေမဲ့ကိစ္စမရှိပါဗျဒီလုံးကဝင်ဝင်မဝင်လဲဟမ်အနီကအပေါ်ထွက်သွားမှာပဲဗျဂလက်ဂလက်နဲ့တော်သေးရဗျသူအပြာနဲ့တော့ကွယ်သွားတယ်မကွယ်ဘူးဆိုတော့ဒီဝင်းခန့်အခွင့်အရေးကောင်းတစ်ခုထပ်ပေးရမယ်ဗျ
ဇော်ထုံး52မှတ်ဝင်းခိုင်မှတ်30ဆိုတဲ့နေမှာတော့ကိုဇော်ထုံးက22မှတ်အသာနဲ့ပွဲကိုဦးဆောင်နေပါတယ်ဗျ။ဒီကဝမ်ကင်မင်္ဂလာပါခင်ဗျာ။လွတ်သွားတယ်ဗျာ။လွတ်တယ်ဗျာ။ဝင်းခိုင်စိုက်ကလေးနဲ့အသာလေးထိုးသွားကောင်းတယ်ဗျာ။ကျူးလေးထောင်ပြီးတော့ဘောကွန်နေထားရမှာဆိုတော့ဝင်းခိုင်ကဒီအဝါလေးကိုပဲထိပြီးတော့သူစနုလုံးမယ်ဗျာ။သူကာလာထိုးဖို့ခွင့်ရနေနေတယ်ဗျာ။အပြာလည်းအောက်ကက်နေတယ်ပေါ့နော်ဒီသူစနုလုပ်ဖို့ပဲသူစဉ်းစားလို့မပြဒီဘောကွက်နေထားရဆိုရင်တော့ကောင်းတယ်ဗျဝင်းခိုင်ဒီအဝါလေးနဲ့တူပြီးပဲစနုဖမ်းရတာဗျဝမ်ကူနေနဲ့ကတ်နေတဲ့နေရောသူခေါက်လို့အဆင်မပြေတော့ဗျဒီအစိမ်းနဲ့ကတ်နေတဲ့အစိမ်းသားအနီရောပဲသူတူကုရှင်နဲ့သူသွားမယ်ဗျလွဲသွားတယ်ဗျစိုက်နည်းနည်းလေးများပြီးတော့ပါရမီဖောင်းသွားပါတယ်ဗျဝမ်ခိုင်4နှမျောစရာကောင်းပါတယ်ဗျဒီလိုအမှတ်တွေပေးရတာโอเคจอเฮดิมิงลาบาครับเนี่ยกวนกันแท็กเข้ามาเลยเปียกวนกูแท็กเข้ามาเลยเปียเนาะตุกุชินเนี่ยไปแท็กตัวมาแม่มาดิลงมาตุกุชินเนี่ยไปตัวมาแฮมโมอ่ะอ่อมาถี่เลยอ่อมาจั่นแก่เลยเปียถี่ตัวได้အနီတဲမကြံသွားဘူးဗျာတော်သေးတယ်ဗျာနော်ထိရဲ့အနီမကြံသွားတဲ့အတွက်ဝင်းခိုင်နေနေပြန်စစ်ရမယ်ဗျာโอเคခုဖုံးသက်ပါရင်မင်္ဂလာပါခင်ဗျာဝင်းခိုင်အနက်နောက်ကိုစနူးလုံးလိုက်တာနည်းနည်းလေးဗျာတလိမ့်လောက်များသွားတဲ့အချိန်မှာလွတ်သွားဗျာဒီလုံးလားမလွတ်ဘူးဆိုရင်တော့သူ့အတွက်အကောင်းဆုံးအခွင့်ရေးဗျာတကယ်ကောင်းလိုက်တဲ့စိတ်ကူးတွေဗျာတကယ်ကောင်းတယ်ဗျာပညာတွေတကယ်ရပါတယ်โอเคကိုရဲလေးရေမင်္ဂလာပါခင်ဗျာကွမ်းကူပြန်စစ်ထားတယ်ဗောနော်ပြန်စစ်ထားတဲ့အချိန်မှာတော့ဝင်းခိုင်နေနဲ့ဒီဥစ္စာကိုဘယ်လိုပြန်စစ်မလဲဗောလက်ရှိကွမ်းကူ52မှတ်ဝင်းခိုင်35မှတ်မှာကွမ်းကူက18မှတ်အသာနဲ့ဥဆောင်နေတယ်ဗျာဒီပွဲကိုတော့ပြူဟာ 1.1 ကမင်္ဂလာပါခင်ဗျာဟုတ်ကဲ့ကိုနေရဲလင်းထုမင်္ဂလာပါခင်ဗျာဝမ်ကူစစ်လိုက်တယ်ကံကောင်းတယ်ဗျာကျင်းခွဲသွားလို့နော်အဲအလုံးလာပေးလိုက်ရမယ်ဆိုဒီဘွဲအလေပြောင်းဖြစ်သွားနိုင်တယ်ဗျာအနီးကအစိမ်းကျွင်းကိုအစိမ်းနဲ့တော့ကွယ်နေတဲ့အတွက်ကဝင်းခန့်နေတဲ့တော့ဒီလုံးကပြန်စစ်ရလာမယ်ဗျဟုတ်ကဲ့ကိုကျော်ဆွေဝင်းမင်္ဂလာပါခင်ဗျာဟုတ်ကိုဟင်းတဲ့မင်္ဂလာပါဘောဖီပါတော့နော်ဒီပစ္စမမြောက်ပွဲတီကိုကိုဝင်းခိုင်ဘက်ကိုပါချင်းနေသေးရဲ့ဗျာဒ
တကယ်ကိုလေတကယ်ရင်သက်ရှူမောဝယ်လုံးမယ်ဒီလုံးကတော့ဟုတ်တယ်ဗျာကျွန်တော်တို့ဒီပွဲပြရတဲ့စူပွဲခန်းတော့တခါလေးလုံးမယ်ဗျာကျွန်တော်တို့နောက်စူပွဲခန်းတော့ကျွန်တော်တစ်ချိန်တခါလေးလုံးမယ်ဗျာကောင်းတယ်ဗျာကွမ်းကူဒီလုံးထိုးသွားပါပါလေးကိုထိုးသွားတယ်ဗျာကွမ်းကူပါပါလေးကိုထိုးသွားတယ်ဗျာဒါပေမဲ့အစိမ်းနဲ့ကန်တယ်တွဲလိုက်တဲ့အနေထားမှာတော့ तू ကန်လာတော့ကြံဖို့မရှိတော့ဘူးဗျာ तू ဘယ်လိုလုပ်မလဲပေါ့နော် तू အစိမ်းကိုပဲထိုးမလားခါးချင်းထောင်တယ်ထိုးမယ်ဗျာကွမ်းကူကတော့တကယ်ကိုတိုက်စစ်ကစားသမားပြီးပြီးထိုးမယ်ဗျာဟုတ်ကဲ့ကိုနိုင်လေးမင်္ဂလာပါခင်ဗျာကောင်းတယ်ဗျာဒီလုံးထိုးထားတယ်တကယ်ဘောပြီပါတော့ဒီအခုချိန်ထိဝင်းခိုင်ဘက်မှာရှိနေသေးရဲ့ဗျာအစိမ်းထိုးလိုက်တဲ့လုံးကအစိမ်းနဲ့ပြန်꿰တယ်ဗျာဒီလမ်းကြောင်းကတော်တော်လေးကိုဖြစ်နိုင်ချင်နဲတဲ့လမ်းကြောင်းမှာတော့မှပြန်꿰သွားသေးရဲ့ဗျာဒီ final က lucky အားလုံးဒီကိုဝင်းခိုင်တပတ်ထဲမှာပဲရောက်နေရတယ်ကျွန်တော်ပြောချင်တယ်ဗျာဖောင်းရမယ်ဖောင်းသွားတယ်ဗျာနော်စနုခောက်တဲ့နေရာမှာတော့ဟုတ်ကဲ့အဒီရေဆလာမလေးကွန်ပါအဒီရေကျွန်တော်ဒီတရုတ်ပြည်ကနေအားပေးနေတဲ့အဒီကျွန်တော် Chinese Ace ပေါ်မှာကမ္ဘာအဆင့်ပြီးနေတဲ့ကစားသမားမြန်မာနိုင်ငံအတွက်တကယ်ကိုဂုဏ်သက်စရာကောင်းတဲ့ကစားသမားဝင်ရောက်ကြည့်ရှုပေးနေတဲ့အဒီရေမင်္ဂလာပါဝင်းကဒီလုံးတော့ထိုးမယ်ဗျာเนาะသူဖောင်းမင်းထက်မယူတော့ဘူးဗျာသူဒီဘောလုံးဘောကွက်ကိုကြိုက်တယ်သူထိုးတယ်ဟာလွဲသွားတယ်ခင်ဗျာဝင်းခိုင်အာမင်္ဂလာတည်မှာဗျာကိုအပ်တရားဆိုရင်အခုတရုတ်နိုင်ငံပြိုင်ပွဲကျင်းပနေတဲ့ပြိုင်ပွဲအကြီးဆုံးပြိုင်ပွဲမှာလေသူနိုင်သွားပြီပေါ့နော်ရှစ်ယောက်စင်နဲ့ဝင်သွားပြီဆိုတော့တကယ်မင်္ဂလာပါအပ်တရား congratulation ပါအပ်တရားဖြူအား 1.1k မင်္ဂလာပါခင်ဗျာဟုတ်ကဲ့ညီလေးအောင်မိုးသူရေစတားခုံစည်းလေးမေးတာဖြေပေးပါဟုတ်အခုမတွေးလိုက်လို့ဗျာစတားခုံနေရဆိုအခုလက်ရှိမြန်မာပြည်အရောက်ဆိုရင်တော့တခုံစည်းဆိုရင်ပေါ့နော်340လောက်ကြမယ်ဗျစတားခုံနေရဒီကုန်ကျန်းစည်းတက်တာရေကျွန်တော်တို့ဒီဝန်ထမ်းစိတ်တွေတက်တာတွေရေအဖက်ဖက်ကအားလုံးငွေစည်းတက်တာတွေရေမှာစတားခုံတခုံအခုချိန်မှာဝယ်ယူမယ်ဆိုရင်တော့340လောက်ကြနေပြီဗျဝယ်ယူခြင်းနဲ့ဆိုတော့ကျွန်တော်တို့ဒီရန်ကုန်ကျွန်တော်တို့ဒီ81 club ပိုင်ရှင်ကိုအောင်မိုးသူထန်ဆန်းမှာထမ်းပါဝယ်ယူလို့ရဗျသူကမြန်မာပြည်တူးတဲ့ကိုယ်စလဲယူထားတဲ့ကိုယ်စလဲပါခင်ဗျကဲကိုယ်ကကိုရရှိလာတဲ့အခွင့်အရေးဘလို့အကောင်းဆုံးအသုံးချမလဲသူဒီနေ့အရန်တာနေတဲ့လောင်းဘောတွေကိုသူဘလို့ထိုးပြသွားမလဲဒါပေမဲ့ဒီလုံးကနည်းနည်းခက်တယ်ဗျကျင်းတယ်ဗျတော်တော်လေးကိုကျင်းတယ်ဗျအာကောင်းတယ်ဗျာကွမ်းစုကွမ်းကူနေနဲ့ကျွန်တော်လောင်စကားတွေမားကုန်ပါကွမ်းကူနေနဲ့ကုရှင်ကနေစတက်ပြီးတော့နော်ဒီလုံးစနူဖန်းသွားဗျာတော်တော်လေးကိုကောင်းတယ်ဗျာအန်နီများတဲ့အလုံးလေးဖြစ်တယ်ဗျာကွမ်းကူ59ဝင်းခိုင်39ဆို18မိနစ်တော့ကွမ်းကူကဒီဘက်ဥဆောင်နေတယ်ဗျာကောင်းတယ်ဗျာစနူခောက်လိုက်တယ်စနူပြန်မိသွားတယ်ဗျာတကယ်ဗျာဒီပွဲမှာတော့ကိုဝင်းခိုင်ကတော့တော်တော်လေးကိုလှုပ်ပြနေတဲ့ကစားသမားဗျာအိုးစနုပြန်မိထားတယ်ဗျာကွမ်းကူလှုပ်ထားလားဟာဟမ်မောလည်းစနုထားတယ်အနက်နဲ့လည်းကွယ်ထားတယ်အကောင်ဆုံးအခွင့်အရေးကွမ်းကူပိုင်ဆိုင်ထားပါယူရအခုလက်ရှိမှာတော့ဒီဥစ္စာတော့ဘလို့ဖြီးပြီးတော့ကိုဝင်းခိုင်နေတယ်ဘလို့စနုခောက်နေတယ်ကျွန်တော်ကြည့်မယ်ဗျကောင်းတယ်ဗျာဝင်းခိုင်ကလည်းဘာမှစုလှုပ်ပြနိုင်တဲ့ကစားသမားတစ်ယောက်ပါဗျာတကယ်ပွဲရတာတကယ်မြိုင်ပါတယ်ဗျာ
ောင်းတယ်ဗျာကွမ်းကူပြန်ထောက်ထားတယ်ဗောနော်ဒီဘောကွက်ကိုတော့သူပြန်ပြီးအသာစီးရအောင်သူပြန်စစ်ထားတယ်ဗျာမိခင်အနေနဲ့ဒီလုံးတော့ fine ပဲဗျာ fine မလားသူဒီ hammer ပဲအပေါ်မှာထားခဲ့မလားဗောနော် fine လည်းရတယ်ဗျာ hammer အောက်ကြပြီးသားပဲအင်မတန်မှမြင်ရခဲ့တဲ့စနုပါဗျာဒီလုံးစနုတကယ်ခေါ့ဆိုတကယ်ချီးကျူးပါတယ်ဗျာတော်တော်ကောင်းတဲ့စနုပါဗျာတကယ်ကိုပညာရပါတယ်ဗျာဒီလိုလုံးမျိုးဝင်းခိုင်တကယ်ကောင်းတယ်ဗျာကျူချက်မပိုင်နိုင်မဲနဲ့တော့ဒီလိုလုံးမျိုးဘလို့မှဖမ်းလို့မရပါဘူးဗျာသူကျူကျဲတွေဘလောက်ပိုင်နိုင်တယ်သူဘလောက်လေးကျင်ထားဆိုဒီလုံးတွေမှာပေါ်တယ်ဗျဘာရမစ်ဝန်ကဲကျင်သွားပြီဗျာစနုခောက်တဲ့နေရာမှာတော့ဒါပေမဲ့ပြန်ခောက်ခိုင်းမယ်ဗျာဝင်းခိုင်ဒီဘောကွက်ကိုမကြိုက်သေးဘူးဗျာကွမ်းကူ56ဝင်းခိုင်43ဆိုတော့73မှတ်ကွမ်းကူကဥဆောင်နေတော့မယ်ဗျာစတာတခုမြန်မာငွေနဲ့ဆိုသိန်း440လောက်ရှိတယ်ဗျ Party mid and free ball one kind fourဝင်းခိုင်အကောင်းဆုံးကြိုးစားတဲ့စနုဖန်းနဲ့သူရရှိလိုက်တဲ့သူ့ရဲ့ကြိုးစားမှုနဲ့ရလိုက်တဲ့စနုကြောင့်သူဒီအကျိုးတွေသူခံစားနေရပြန်လက်ရှိပါတော့အရင်ကောင်းပါတယ်ဝင်းခိုင်ဒီစနုလောက်သွားတော့ကျွန်တော်ပြန်ဝဲတော်တော်များများလဲကြည်ဘူးပါတယ်ဒါမျိုးစနုမျိုးတော်တော်မြင်ရခဲပါတယ်ရှော့ကောင်းတယ်ဗျာကိုယ်အကူဒီလုံးခေါက်တော့တော်တော်ကောင်းတယ်ဗျာကဲပြန်ဝဲတော့တန်ဖိုးအမြင့်ဆုံးအချိန်ကိုရောက်နေပြီဗျတတော်ကိုကောင်းတယ်ဗျာတတော်ကိုကောင်းတယ်ဗျာဒီလုံးခောက်သွားတာခောက်လို့ထိလို့အနီးကျန်သွားတယ်ဒီဘွယ်ပြီးသွားပြီဗျဒီအနီးတစ်လုံးအားဒီပြန်ဝဲရဲ့အဆုံးချက်ပဲဗျ viewer 1.2k မင်္ဂလာပါခင်ဗျာ viewer တွေအရင်တက်တက်တော့လဲကျွန်တော်ကျေးဇူးတင်ပါတယ်ဗျဟုတ်တယ်ဗျာကွမ်းကွာလေတီတီငင်ငင်နဲ့ပဲပြန်ခောက်သွားပါဗျာအစိမ်းကျွင်းမှာအနီလေးကထောင်ပြီးတော့ကျန်နေတယ်ဗျာဝင်းခိုင်ဒီလုံးကိုထိုးမလားဒါမှမဟုတ်ဒီစနူးနဲ့ပဲသူပြန်စစ်အောင်မလားကျွန်တော်ကြည့်ရမယ်ဗျာကျွန်တော်ထင်တာတော့ဝင်းခိုင်နဲ့သူ့ရဲ့ယုံကြည်မှုပြည့်နေတဲ့အတွက်ထိုးမယ်ဗျာသူဒီလုံးကိုကျွန်တော်ထင်တာတော့ဗောနော်ငါမထိုးသေးဘူးเนาะဒီလုံးတော့သူဒီပြန်ပွဲကိုတော့သူဖိုးဝဲဆိုတဲ့ရားလက်ကိုသူရရှိအောင်လို့သူလုံးဝဖြည်းဖြည်းစီစီကိုစော့နေတယ်ဗျကွမ်းကူကလည်းလုံးဝကိုအရှုံးမပေးဘဲနဲ့၃မိနစ်နဲ့ပြန်လာမယ်ဆိုတဲ့စိတ်ဓာတ်မျိုးနဲ့ကွမ်းကူကလည်းပြန်ပြီးတော့ဒီပြန်ပွဲကိုချင်းကပ်နေတယ်ဗျစနုမိသွားတယ်ဗျကွမ်းကူလောက်လိုက်တော့စနုမိသွားတယ်ဗျဒါပေမဲ့အန်ကယ်ချင်းနေတယ်တော့ခေါင်းကတော့လွယ်တယ်ဗျဒီစနုကတော့ဒါပေမဲ့ခေါက်လိုက်တဲ့အချိန်မှာအနီးကျန်ကျန်ပဲကျွန်တော်ကြည့်ရမယ်ဗျဒီက 1.2k မင်္ဂလာပါ ဟုတ်ကဲ့ကျွန်တော်ခုံနေစတားခုံနေကျွန်တော်ပြန်မရောင်းပါဘူးကောင်းမိုးသူရေကျွန်တော်ပြောတဲ့အတိုင်းပဲဗျခောက်လိုက်တဲ့ချိန်မှာတော့
အနီးရကျင်သွားပြီဗျာအခုရရှိလာတဲ့ခွင့်ရကွမ်းကူနေနဲ့ဘလို့အသုံးချမလဲကြည့်ရမယ်ဗျာကဲဒါကွမ်းကူရဲ့3-2ဖြစ်သွားမယ်အခွင့်ရေးပါပဲဗျာကွမ်းကူအကောင်းဆုံးကြိုးစားပေးပါအကောင်းဆုံးပြန်လာပေးပါนี่တော့ဝင်တယ်เนาะกวนกูกาลาတော့မကြံတော့ဘူးဗျกาลาမကြံတဲ့အချိန်မှာกวนกูနေနေဒါအနက်နောက်မှာဟမ်ဘောလေးနဲ့စွ့ကွယ်မယ်ဗျအနက်နောက်ကိုကွယ်ပြီးစနူးလုံမယ်ဗျကောင်းတယ်ဗျအနက်နောက်မှာစနူးတော့ဖမ်းထားတယ်ဗျกวนกู59ဝင်းไข่49ဆိုတဲ့နေရာမှာ10 map တော့กวนกูဥဆောင်ထားတယ်ဗျခုစနူးဘောกวนกูလည်းဝင်းไข่နေနဲ့ဖြည့်ရမယ်ဆိုရင်အဝါကြံသွားရင်လည်းဒီဘွဲကအစင်ပြေသွားอยู่ဗျกวนกูတော့ကတော့ဝင်းခိုင်ဒီလုံးမကြံဘူးလို့ခောက်မယ်ကျွန်တော်ကြည့်ရမယ်ဗျကောင်းတယ်ဗျဝင်းခိုင်လည်းဒီလုံးကိုဖူးတော်ထီအောင်ခောက်နိုင်တယ်ဗျတကယ်ကောင်းတယ်ဝင်းခိုင်တကယ်ချီးကျူးစရာကောင်းပါတယ်ဗျဒီပွဲမှာโอเคจนจูมทูระบ่าวครับเนี่ยจนจูมทูระบ่าวซีซั่นดีซั่นตูลงนี่บาอยู่ครับเนี่ยจูมไก่เนาะบ่าวครับเนี่ยตะเก้อบอลลัคกี้ครับเนี่ยวินไข่นี่เนี่ยทีนี้ตูลงไล่ได้ลงได้สนุบี้ยินบี้ไม่มีรู้สึกตูผีแล่ได้ลงได้เลยไม่จั่นฮู้เปียวินไข่นี่เนี่ยอกางซ้องตูลุบปลาท้ายนี่เนี่ยเปียငါးဘွဲလုံးမှာသူ့ရဲ့ဘောလက်ကီဖေဘာတော့တကယ်ကောင်းတယ်ဗျာဗယ်ရီဂုတ်ဝင်ခိုင်ဗယ်ရီဂုတ်ဗယ်ရီဂုတ်တော်တော်ကောင်းတယ်ဒီစနူးလောက်တော့စိမ့်တော့ဒါလေးပူနေအောင်ကတ်သွားတယ်။ဒါပေမဲ့ဒီအန်ကယ်လေးလွယ်ပါတယ်ဗျ။ဒီအန်ကယ်လေးနည်းနည်းကျင်းတဲ့တွေထိအောင်ခောက်ဖို့ကတော့လွယ်တယ်။အဝါမကြံအောင်ပဲကွမ်းကူနေနဲ့လက်စထည့်ပြီးခောက်မယ်ဗျ။ကောင်းတယ်ဗျာကွမ်းကူနေလေရောက်ထီလေခောက်နိုင်တယ်ဗျာဒီခန်းမတွေမှာဆိုပြိတ္တရဲ့လက်ခုပ်တန်တက်တယ်ပဲဗျာဘယ်တော့ပြိတ္တပြားလဲဆိုတာကောင်းတယ်ဗျာဝင်းခိုင်လည်းနောက်တစ်ကြိမ်စနူးထပ်ဖန်ထားတယ်ဗျာအပြာနောက်မှာပဲတကယ်ကိုရတာတကယ်ပြေးရဗျာဒီဘက်ကစနူးတွေကိုတော်တော်လေးကိုလောက်ပြရတယ်ခောက်ပြရတယ်လူကလည်းအကောင်းဆုံးခောက်ပြရတယ်တကယ်ကြည့်လို့ကောင်းတဲ့ပွဲပါဗျာ very good go angu very good very good ခောက်ထားတယ်ဟာဒါပေမဲ့အဝါတော့သွားကျန်တယ်ဗျာဒီအဲကိုဝင်းခိုင်နေနဲ့ဆယ်မက်အကွာမှာဒီဘောကွက်ကိုဘယ်လိုအနိုင်ဆုံးအောင်လဲဆိုကြည့်ရပြီဗျာအဝါတော့ခါးကျွန်းမှာတဲကျန်နေပြီဗျာအပြာတစ်လုံးမဲ့ခက်တယ်ဗျာကျန်တာအကုန်လုံးကတော့သူ sport တွေမှာဗျာViewer 1.3k မင်္ဂလာပါဗျာ Viewer 1.3k မင်္ဂလာပါကဲဝင်းခိုင်ကတော့အဝါတော့ထိုးလိုက်ပြီဗျအဝါထိုးတဲ့နေရာမှာအစိမ်းနဲ့ကျန်တယ်ဗျသူအစိမ်းထိုးပြီးအညိုချံပြီးအပြာကိုဘယ်လိုကူးမလဲကျွန်တော်တို့ကြည့်ရမယ်ဗျအပြာကဒီဘွဲမှာ main ဖြစ်သွားပြီဗျဝင်းခိုင်ဘက်ကတော့ဝန်ကူ59ဝင်းခိုင်49 different ship map ပေါ့နော်ဝန်ကူ ship map အစည်းနဲ့ဒီဘွဲကိုဘယ်လိုပြန်နေပြီးချင်းကပ်မလဲအနက်နောက်ကိုထည့်မယ်ဗျာဒီပုံစံနဲ့အနက်နောက်ကိုသူစနူးလုံမယ်ဗျာကောင်းတယ်ဗျာဝန်ကူကလည်းတော်တော်လေးကိုကောင်းတယ်ဗျာဒီလုံးနေဆိုရင်လက်ဆောင်ထိန်းကိုတော်တော်ခတ်တယ်ဗျာကဲ ਉਹ နော်ရတာအပေးနိုင်ဆုံးဖိုင်နယ်လို့ပြောလို့ရတယ်ဗျဝင်းခိုင်နေနဲ့ဒီလုံးခောက်ဖို့ဆိုရင်ဝမ်ကူရှင်သွားမလားတူကူရှင်သွားမလားကိုကျွန်တော်ကြည့်ရမယ်သူဝမ်ကူရှင်နဲ့ပဲသွားမယ်ဗျသူနည်းနည်းအပြင်းခောက်ထားတယ်ဟောကောင်းလိုက်တယ်ဝင်းခိုင်ဒါပေမဲ့ကျန်သွားတယ်ဗျာကျန်သွားပြီဗျာ
จนตัวเปียกวนดีต้งลงทุ่งกวนกูเกมีเปียกเปียที่ทุ่งกวนกูเกมีเปียกวนกูดีต้งลงอ่ะกองลงไปลูทุ่งเลยจนเราเห็นในคนเนี้ยเปียกอันนี้จีนเนี้ยเราเล็ดดีตรงเนี้ยเนี่ยเลี้ยมยาตัวนี้มาอันยูว่าเราเทจุ้ยไม่เจนเอาไปเปล่าข้าจุ้ยไม่เจนเอาดูดีเทจุ้ยอันยูซอสกูดีเนี่ยไปดูดูวิอับยาวเก่งกว่าทูตามเลยจนเราจี้ยามไปเปล่าจนเราสิเต็มมาพี่เดียวดีเอ็งเก่งเนี่ยเราจี้เนี่ยเปล่าอันนี้เราไม่ได้ทำไมทูว่ามาไปกับพวกไอ้สมเพียบพวกไอ้เปล่าทูมาไปเปล่ารวยตัวเลยเปล่ารวยตัวเขาเด็กเอ็งเก่งเนี่ยเจี้ยเนี่ยดีกว่า star คนนี้มาดีเอ็งเก่งตัวจุ้ยเนี่ยเปล่าเลยเปล่าวิ่งใครเลี้ยงกูวันกูเช่าเสียดมาสัตว์ตั้งแต่ตานี่เปล่าสัตว์ตั้งแต่ตานี่เนี่ยในทางว่าเสียนะวิ่งใครเลี้ยงลงทุ่งมาที่ป่วยอยู่ตรงไหนไม่เปล่ากวนกูเนี่ยนั่งลงทุ่งอยู่ที่ป่วยอยู่ไหนไม่เปล่าบูดได้ตัวหรือน้องบูไม่ได้ตัวดีแล้วตีจ้าวสันดูเปล่าเก็บบอลกี่อะไรกวนกูเปลี่ยนไปหลายอย่างกวนกูดีแล้วล้างมือตุ๊กกางตรงล้างมือทีทุกแองเกิลเราจุ้งเจ็บอะไรกองทุนเราหมดตัวไปดูทุกอย่างแล้วมันจะโน้ตจีบแบบนี้อ๋อนักแข่งเราอยู่ที่อยู่ด้วยตัวเลยพี่ดิเกตสิ่งลูกชายจะกองเนี่ยลงไหมพี่ชื่อว่าวันพ่อให้ตุ๊กเกี่ยมิงลาวาขมิ้นเขาเดี๋ยวกูเห็นใครสนุกเราเดี๋ยวนี้เล่นเน่ตัวเดี๋ยวตุ๊กเน่นเอากูเท่เลยจ้ะอย่าเล่นจีบมากูท้องลายอย่าทีเว้ยเราที่เกี่ยงเส้นวิชาจะก้องเลยอย่าอยู่ว่าเราว่าไม่พี่ตัวอย่าแล้วสิจันนี่ถ้าจีบไปเถอะอยู่ว่าวิ่งแค่ไหนเนี่ยไฟมันเนี่ยแค่ไหนอย่าวิ่งแค่ดีแล้วไฟไม่ละสิมันจันนี่จีบยังไม่อย่าเพราะเดี๋ยววิ่งแค่สิ่งอะไรเดี๋ยวว่าตัวไฟมันเนี่ยรีบมาอยู่แค่ไหนอย่าแฮมว่าเทมบุเดแค่ไหนอย่าเก๋กูเองกูเย่ใจส่งลำบ่อย่ากูเองกูเย่ใจส่งลำบ่กวนกูอาจารย์ส่งอาจารย์ส่งหลวงพ่อลาวาอยู่ยาไปเล่าที่กองทุนทุกอย่างเลยจนเราจี้ยามไปเวันกูลองมาดูเลยเดี๋ยวรวยตัวแล้วเนาะวิ่งแข่งเดี๋ยวคนยี่ตัวจะเจ๊งใช่ยาตัวอยู่อ่ะวิ่งแข่งดีลงกองลงทุบอยู่ดีลีลงลงทุบอยู่วิ่งแข่งดีเว้ยอันนายาสีอยู่แชมเปี้ยนพี่ตัวมาตัวจี้ยามไปอ่ะอันนี้ว่ารวยเลยทำไมแฮมมอร์เทมุนเนี่ยแค่เดียวตัวดีลงไปเล่าที่กองลงเทงชูอยู่ทุบยาตัวนี้จะโน้จี้ยามไปอ่ะก้องเลยพี่วิ่งไงทุ่งตัวเลยใช่ไหมเนาะพี่อะไรเจนเลยพี่แชมเปี้ยนเลี้ยงมอยาวสีตัวว่าอย่าวิ่งไงสูงเก๋แชมเปี้ยนพี่แม่ลงทุ่งตัวอยู่พี่วิ่งไงอะเนาะเก๋แชมเปี้ยนที่พวกยากันนู้นยากตัววายอยู่ยาดีเป็นเนี่ยแต่ก็เราตื่นเลยแต่ในจังหวะอีซี่ว่าเขมยาเก้จังหวะพี่เนี่ยรู้มาเว้ยดีนะกูวินไนส์นุ่งกางเกงแล้วก็จีบมาเลยลีนี่มีเอาแชมเปี้ยนทัพโอวายอยู่ยาแชมเปี้ยนวิ่งใครมาเขมยาแชมเปี้ยนวิ่งใครมาเขมยา
တကယ်ကောင်းပါတယ်ခင်ဗျာတကယ်ကောင်းပါတယ်ဗျာချန်ပီယံဝင်းခိုင်ဖြစ်သွားပါပြီခင်ဗျာ